သမုဒ္ဒရာနဲ့ဥပမာပေးပြီးတော့မြတ်စွာဘုရားဟောထားတဲ့သုတ်တံနှစ်ပုဒ်ရှိပါတယ်အဲ့ဒီသမုဒ္ဒရာနဲ့ဥပမာပေးပြီးတော့ဟောထားတဲ့သမုဒ္ဒသုတ်တံနှစ်ပုဒ်ကိုအခြေခံပြီးတော့ပိဿပေါင်းသူတော်ကောင်းတို့ကိုဒီကနေ့ညဦးဇင်းတို့သမုဒ္ဒရာများကိုကူးပြီးသူလို့တရားကောင်းစဉ်ပေးပြီးဟောပါမယ်ပဂတိသမုဒ္ဒရာတွေကတော့လက်ပြည့်ကူးပြီးဟိုဘက်ကန်းကိုရောက်အောင်ကူးနိုင်ဖို့မလွယ်ပါဘူးဟုတ်လားဒီနေရာမှာသမုဒ္ဒရာနဲ့တူတဲ့တရားတွေဟာဘယ်လိုတရားတွေလဲအဲ့ဒီတရားတွေကိုလွန်မြောက်အောင်ကူးမြောက်ပြီးတဲ့ပုဂ္ဂိုလ်တွေဟာဘယ်လိုပုဂ္ဂိုလ်များလဲလို့ပိဿပေါင်းသူတော်ကောင်းတို့ဂမ္ဗီရဓမ္မလေးနဲ့တဲ့တရားအရာမှာဘ ഹു တုတ္တရှိစေဖို့ရည်ရွယ်ပြီးတော့ဦးဇင်းတို့ဒီတရားကိုဟောပါမယ်ဟုတ်လားတရားကောင်းစဉ်ကသမုဒ္ဒရာများကိုကူးပြီးသူတဲ့နော်စတင်ပြီးတော့နာယုံကြည်ညိုကြရအောင်ဒီတရားကိုမဟောကြားသေးခင်မနာကြသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုရောမြတ်ရဲ့အင်မတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကိုသိစရာတရားလုံးစုံကိုသိတော်မူမြင်တော်မူတဲ့သဗ္ဗညုတဉာဏ်ဒီဟုသောပညာကိုဒုမဟာကရုဏာကုံပညာကိုနှစ်ပါးစုံတို့ဖြင့်ပြည့်စုံတော်မူတဲ့ဘုရားရှင်ကိုရောမြတ်ကိုယုတိမြတ်တို့ရှိခိုးပူဇော်ကြအောင်စို့အလုံးလက်အုပ်ချီမိုးပြီးတော့အာယုံပြုကြရအောင်ကရုဏာတိတလဟရယံပညာပိဇောတဝိဟတမောဟဓမ္မသာနရမရလောကကရုံဝန္တိဒုက္ခတံဂတိဝိမုဒ္ဒံကရုဏာတိတလဟရယမဟာကရုဏာတော်ဖြင့်အေးမြသောစိတ်နှလုံးလည်းရှိတော်မူပါ၏ထသောပညာပိဇောတဝိဟတမောဟဓမ္မအရဟတမေတိဟုသောအယောင်အလင်းဖြင့်ဝိဇ္ဇာတိဟုသောမိုက်မောင်းကိုဖယ်ခွာတော်မူ၏ထသောသာနရမရလောကကရုံလူနာမြမတတဝါနန္ဒတို့၏ကြောက်ဒီတန်တို့အလေးကလူပြုရာတဆူရီသောဆရာသခင်လည်းဖြစ်တော်မူပါ၏ထသောဂတိဝိမုဒ္ဒံဒေဝမနုဿာနိရိယာနှင့်ပေတတရိစ္ဆာန်လာရအရှိငါတန်သောဂတိတို့မှလိသူသဖြင့်ကင်းလွတ်တော်မူ၏ထသောဒုက္ကတံတတဝါတို့ဟာအကျိုးများကြောင့်ဟုတ်မှန်သောစကားကောင်းကိုသာမျက်ဆိုတော်မူပါ၏ထသောဗုဒ္ဓံသစ္စာလေးရတရားမြတ်ကိုလက်ပေါ်တင်တော်ဗရမ ्या ကဲ့သို့ပြတ်သားထင်ထင်သိမြင်ပေတတ်ဘုရားရှင်ကိုယ်တော်မြတ်ကြီးကိုမေယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုပညတ်ပရမတ်မှမူယုံနာနှဖျားဖြစ်ကြပါသောဘုရားတပည့်တော်တို့သည်ဝေနေဝနာမှာကာယဝေစီမနောချီ၍သုံးလီတော်ရပနာမဖြင့်ဒုက္ခရောကျိုးလက်ဆုံးမူကားရှိခိုးဥညွတ်ပါ၏မြတ်စွာဘုရားသမုဒ္ဒရာများကိုကုပြီးသူတဲ့ပထမသမုဒ္ဒသုတ်တံမှာသမုဒ္ဒရာကြီး6ခုမြတ်စွာဘုရားဟောပါတယ်ဒုတိယသမုဒ္ဒသုတ်တံဖြင့်သမုဒ္ဒရာကြီး6ခုပဲဆက်ပြီးတော့ဟောပါတယ်သမုဒ္ဒသုတ်တံ2ခုပေါင်းတော့သမုဒ္ဒရာကြီး12ခုဆိုပြီးတော့ဒါမြတ်စွာဘုရားရဲ့အရိယဒေသနာမြတ်စွာဘုရားရဲ့ဒေသနာအရာသမုဒ္ဒရာကြီးတွေရဲ့အကြောင်းပေါ့ဦးဇင်းတို့လူလောကပြောဆိုနေကြတဲ့သမုဒ္ဒရာတွေကတော့အမျိုးမျိုးရှိတာပေါ့နော်ပစ္စရိတ်သမုဒ္ဒရာအတ္တလန္တိတ်သမုဒ္ဒရာသမုဒ္ဒရာဆိုတာကြီးမားကျယ်ပြန့်နေဆိုတဲ့စကားကိုကိုးစားပြုမယ်လို့ထင်ပါတယ်ဟုတ်လားအဲ့ဒီပထမသမုဒ္ဒသုတ်တံကိုဦးဇင်းတို့စတင်ပြီးတော့ပြောကြည့်ရအောင်နော်နာယူကြည်ညိုကြည့်ရအောင်ဘိက္ခဝေယဟန်တော်များအိုချစ်သားတို့အတုတဝါအကြမြင်ဘဟုတုတမရှိသောပုထုဇဉ်တော်ပုထုဇဉ်ပုဂ္ဂိုလ်သည်သမုဒ္ဒောသမုဒ္ဒောတိသမုဒ္ဒရာသမုဒ္ဒရာဟု၍ဟုတ်စတိဘာတတိပြောဆိုနေ၏အကြအမြင်ဘဟုတုတမရှိတဲ့ပုထုဇဉ်ပုဂ္ဂိုလ်တွေဟာသမုဒ္ဒရာသမုဒ္ဒရာလို့တော့ပြောနေကြတာပဲတဲ့အကြအမြင်ဘဟုတုတမရှိဘူးဆိုတာဘာကိုဆိုလိုတာလဲဆိုတော့မြတ်စွာဘုရားဟောထားတဲ့တရားဒေသနာအရာမှာအကြအမြင်ဘဟုတုတမရှိတာကိုဆိုလိုတာနော်
ဒီပြင်နေရာမှာတော့ဘဟုတုတရှိကောင်းရှိမယ်ပေါ့မြတ်စွာဘုရားဟောထားတဲ့တရားနဲ့ပတ်သက်ပြီးတော့အကြမ်းမြင်ဘဟုတုတမရှိတဲ့ပုထုဇဉ်တွေဟာသမုဒ္ဒရာလို့တော့ပြောနေကြတာပဲတဲ့ဘိက္ခဝေယဟန်တော်တို့ဤသောဤအကြမ်းမြင်မရှိတဲ့ပုထုဇဉ်တွေပြောဆိုနေကြတဲ့သမုဒ္ဒရာဆိုတာအရိယတအရိယာပုဂ္ဂိုလ်တို့ရဲ့ဝိနည်းအဆုံးအမသာသနာတော်မြတ်ကြီးမှာနသမုဒ္ဒောသမုဒ္ဒရာမမြည်ပါပေအဲ့ဒီလူအများစုပြောဆိုနေကြတဲ့ပစ္စဝိသမုဒ္ဒရာအတ္တလန္တိသမုဒ္ဒရာအစရှိတဲ့သမုဒ္ဒရာကြီးတွေဟာမြတ်စွာဘုရားရဲ့အရိယဝိနည်းလို့ခေါ်ရတဲ့ဖြူစင်မြင့်မြတ်စင်ကြယ်တဲ့ပုဂ္ဂိုလ်ရဲ့အဆုံးအမသာသနာတော်မြတ်ကြီးမှာတော့အဲ့ဒါသမုဒ္ဒရာလို့မခေါ်တတ်ဘူးတဲ့အဲ့ဒါသမုဒ္ဒရာမဟုတ်ဘူးလေဗျာနော်ဒါမြင်အဲ့ဒါတွေကဘာတွေလဲဆိုတော့မြတ်စွာဘုရားကအဖြေထုတ်တာဘိက္ခဝေယဟန်တော်မြတ်အိုချစ်သားတို့ဤသောဤပဂတိလူသားတွေပြောဆိုနေကြတဲ့သမုဒ္ဒရာဆိုတာမဟာဥရကာရတိကြီးကျယ်များပြားတဲ့ရေအစုဝေဒီရာတွေမဟာဥရကဝန်တော်ကြီးကျယ်များပြားတဲ့ရေအစုရဲ့တရားသားတွေအဲ့ဒါသမုဒ္ဒရာမဟုတ်ဘူးတဲ့အဲ့ဒါရေတွေအများကြီးစုထားတဲ့ရေအစုကြီးပဲတဲ့ရေတွေအများကြီးရဲ့တရားမျှတာဖြစ်တယ်အဲ့ဒါသမုဒ္ဒရာမဟုတ်ဘူးတဲ့နော်ဒါမြင့်တကယ်သမုဒ္ဒရာအစစ်ကဘယ်ဟာကသမုဒ္ဒရာတုံးဆိုတာကိုမြတ်စွာဘုရားဆက်ဟောတယ်ဒါဥစဉ်တို့ကျမကြီးအခြေအနေအများကြီးမပေးနိုင်တော့ကြစ်လစ်ပဲပြောမယ်တည်တည်ချာချာပဲနားဆိုင်ပြီးတော့ထောင်းကြနော်စကားတွေကိုမထက်အောင်ကြိုးစားပြီးတော့ပြောမယ်အချိန်တိုလေးအတွင်းမှာအကြောင်းအရာတော်တော်များများပါစေခြင်းလို့ဟုတ်လားဘေကဝေပိသလေးပါးခြေသားခြေသမီးတို့သမုဒ္ဒရာအစစ်ကိုပြောတော့မှာနော်ပုရိသတယောက်ျားရဲ့စက္ခုပတာရာဒီဟူသောမျက်စိသည်သမုဒ္ဒောနာမသမုဒ္ဒရာမြည်ပါ၏ယောက်ျားရဲ့မျက်စိသည်သမုဒ္ဒရာပဲတဲ့ယောက်ျားရဲ့မျက်စိသည်သမုဒ္ဒရာပဲဆိုတော့မိန်းမရဲ့မျက်စိသည်သမုဒ္ဒရာမဟုတ်ဘူးလားလို့မေးတယ်ရှိတယ်ဟုတ်ပါတယ်အဲ့ဒါလည်းသမုဒ္ဒရာသူကရေပေါ်ရန်လေးအားဖြင့်ပြောလိုက်တာဘယ်တတ္တဝါရဲ့မျက်စိမဆူအဲ့ဒါသမုဒ္ဒရာပါပဲတဲ့မျက်စိသည်မြတ်စွာဘုရားပြောလို့တဲ့ပထမသမုဒ္ဒရာသမုဒ္ဒရာကြီးနဲ့ဘယ်ပုံဘယ်နည်းတူတယ်လဲဆိုတာကိုလည်းမြတ်စွာဘုရားကဆက်ပြောတယ်အဲ့ဒါမြတ်စွာဘုရားရဲ့ဒေသနာညာဟာသိအံ့ဩစရာကောင်းတယ်နော်မျက်စိဟာသမုဒ္ဒရာနဲ့တူပုံကိုမြတ်စွာဘုရားဘယ်လိုပြောထားလဲဆိုတော့ဘိက္ခဝေယဟန်တော်တို့တတ္တထုမျက်စိတည်ဟူသောသမုဒ္ဒရာအားရူပမေယောရူပယုံတည်ဟူသောအစင်းဖြင့်ပြီးသောဝေကောအရှိန်အဟုန်သည်အဋ္ဌိတန္တိရှိပါကုန်၏ဟောဒီမျက်စိတည်ဟူသောသမုဒ္ဒရာမှာရူပယုံတည်ဟူသောအဟုန်ရှိတယ်တဲ့အဟုန်ဆိုတဲ့စကားလေးကိုနည်းနည်းတော့ရှင်းရလိမ့်မယ်နဲ့တူတယ်အဟုန်ဆိုတာတစုံတစ်ခုကိုပြစ်လွတ်လိုက်တဲ့အရှိန်အဟုန်နော်ရှိတယ်နော်မျက်စိသမုဒ္ဒရာမှာဘာအဟုန်ရှိတာလဲတော့ရူပယုံအစင်းတည်ဟူသောအဟုန်ရှိတယ်တဲ့ဆိုလိုတာကဒီမျက်စိကိုသမုဒ္ဒရာရေပြင်ကြီးလို့မှန်းကြည့်လိုက်အဲ့ဒီအချိန်မှာအစားတော့ငြိမ်းနေတာပဲဒီမျက်စိသမုဒ္ဒရာကရူပယုံအစင်းတည်ဟူသောအဟုန်ကဝင်ဆောင်လိုက်ပြီဆိုလို့ရှိရင်ဒီငြိမ်းနေတဲ့ပဂရိရေပြင်နဲ့တူတဲ့မျက်စိသမုဒ္ဒရာကဘာဖြစ်သွားမလို့လှုပ်ရှားသွားမယ်အဟုန်နဲ့တွေ့ရင်ဘာဖြစ်သွားမလို့လှုပ်ရှားသွားမယ်အဟုန်ကတိတ်ပြင်းထန်နေဆိုရင်လှိုင်းနေလေထန်ကျင်ထန်သွားမယ်ပေါ့ပဂရိသမုဒ္ဒရာကြီးမှာအရှိန်အဟုန်တစ်ခုခုဝင်ဆောင်နေဆိုရင်သူလှိုင်းလေထန်ကျင်ထန်သွားမယ်ဒါမှမဟုတ်အရှိန်အဟုန်ကပုံစံတစ်မျိုးနဲ့လာမယ်ဆိုရင်ဝဲလေခြင်းလေသွားမယ်ပဂရိသမုဒ္ဒရာကြီးထဲမှာဝဲတွေလှဲနေတာလည်းရှိတယ်မို့လားလှိုင်းကြီးတွေထမ်းနေတာလည်းအကြောင်းအားလျော်စွာရှိနေတာပဲတချို့လှိုင်းကြီးတွေဆိုရင်လူတွေမယုံကြည်နိုင်လောက်အောင်ကြီးတယ်လို့ဆိုတယ်ကန်းစားမှာစောက်ထားတဲ့မိပြတဲ့ကြီးတွေဘာကြီးတွေကိုတောင်မှလှိုင်းကြီးတွေဟာတက်ပြီးတော့ချိုးချသွားတာအရမကြီးတဲ့လှိုင်းကြီးတွေပေါ့နော်အဲ့ဒီပဂရိသမုဒ္ဒရာကြီးမှာလှိုင်းတွေဝဲတွေငါးတွေလိတ်တွေမကန်းတွေအောက်နစ်လာတာတွေကိုစားဖို့နောက်ရေဆောင်ဘလူးတွေအစရှိတဲ့အန်ဒီတွေတက်နိုင်တယ်လို့ဒီမျက်စိတည်းဟူသောသမုဒ္ဒရာမှာလည်းပဲယူပါယုံတည်းဟူသောအဟုန်ကဆောင်းတဲ့အတွက်ကြောင့်လှိုင်းကြီးတွေထန်သွားနိုင်နေတဲ့ဒီနေရာမှာလှိုင်းဆိုတာဘာပြောတာလဲဆိုတော့ဒ
ဒေါသကိုပြောတာမျက်စိသမုဒ္ဒရာမှာဒေါသလှိုင်းကြီးတွေထန်သွားနိုင်တယ်မြင်တာနဲ့ပတ်သက်ပြီးတော့စိတ်တိုင်းမကြပါဘူးဒါကငါမုန်းတဲ့လူပဲငါအလိုမကျတဲ့လူပဲမကြည့်ချင်ပါဘူးမမြင်ချင်ပါဘူးမြင်တာနဲ့ပတ်သက်ပြီးတော့စိတ်ထဲမှာမပြေမလည်ဖြစ်သွားပြီဆိုရင်အဲ့ဒါမျက်စိသမုဒ္ဒရာမှာဒေါသလှိုင်းထန်တယ်လို့ဆိုတယ်တဲ့လှိုင်းကြီးတွေဟာဖြစ်စည်းတတ်တဲ့သဘောရှိသလိုဒေါသတွေဟာလည်းဖြစ်စည်းတတ်တဲ့သဘောရှိတယ်တူပုံကလေးတွေကိုတော့ကိုယ်ဉာဏ်နဲ့ကိုယ်ချက်ထွင်ပြီးတော့စဉ်းစားရမယ်ပဂတိလှိုင်းကြီးတွေကဖြစ်စည်းလို့ပျက်စီးတာတဲ့လူသားတွေရဲ့တဏ္ဍာမှာဖြစ်ပေါ်တဲ့ဒေါသလှိုင်းကြီးတွေကဖြစ်စည်းလို့ပျက်စီးတာကပုံမူပြီးတော့ကြီးကျယ်တယ်ခုကဘာရဲ့ကြမှာအသေးသေးလူသက်ပွဲကြီးတွေဆင်နွှဲနေကြတာဖြစ်စည်းပြစ်နေကြတာဘယ်သူကဖြစ်စည်းတာလို့မေးရင်အပေါ်ယံကြည့်ရင်တော့လူသားတွေကဖြစ်စည်းတာပေါ့နော်ဒါတဲ့ပို့ပြီးတော့တဲ့တဲ့မှန်မှန်ပြောရရင်တော့ဒေါသလှိုင်းကြီးတွေကဖြိုဖျက်ချမ်းပစ်တာဟုတ်လားအဲ့ဒီလှိုင်းကြီးတွေကဘယ်ကနေကူးဆက်လာတော့ဆိုတော့မျက်လုံးသမုဒ္ဒရာကနေပြီးတော့ကူးဆက်လာတာနောက်ထပ်သမုဒ္ဒရာကြီး၅ဆင်းဒီသုတ်တမှာဆက်ပြောလိုက်မယ်နော်ပိသတို့ကတရားနာတယ်လေရှင်းနေမယ်လို့ထင်ပါတယ်ထိုက်တလောက်ပြောလိုက်ရင်ရိပ်မိမယ်လို့လည်းထင်ပါတယ်ဟုတ်လားအဲ့ဒီတော့ဒီဥပမာလေးတစ်ခုကိုအရင်နားလည်အောင်နားဆိုင်ပြီးတော့ထောင်လိုက်ရင်နောက်ဟာတွေကြတော့ပို့ပြီးတော့နားလည်ဖို့လွယ်ကူသွားလိမ့်မယ်အဲ့တော့မျက်လုံးဒီသမုဒ္ဒရာနဲ့တူတယ်ဟုတ်လားအစင်းမျိုးစုံယူပါယုံတွေကတော့အဟုန်နဲ့တူတယ်အဲ့ဒီမှာမြင်ရင်းဒီဟုသောအဟုန်ဆောင်းလိုက်တဲ့အခါမှာယူပါယုံဒီဟုသောအဟုန်ဆောင်းလိုက်တဲ့အခါမှာဒေါသသမုဒ္ဒရာမှာအခက်မသိရင်ဒေါသလှိုင်းကြီးတွေထန်သွားမယ်မျက်လုံးသမုဒ္ဒရာမှာဒေါသလှိုင်းကြီးတွေထန်သွားမယ်တခါတလေကျတော့လေဝဲတွေလဲသွားနိုင်တယ်တဲ့အဲ့ဒါကဘာပြောတာတုံးဆိုတော့ကာမတဏ္ဍာကိုဒီနေရာမှာဝဲလို့ဆိုတယ်တဲ့မြင်ရတာသဘောကျတယ်စိတ်တိုင်းကျတယ်နှစ်သက်တယ်ဆိုရင်ဒါကိုပဲထပ်ထပ်ပြီးတော့မြင်ချင်းနေတော့ဒီနားမှာပဲတဝဲလဲလဲတရစ်တီတီဖြစ်နေတာအဲ့ဒါဘာဖြစ်နေတာလို့ဆိုတော့ဝဲလဲနေတာလှိုင်းကြီးတွေကတော့ထင်သာမြင်သာဖြစ်စည်းတဲ့သဘောရှိတာပေါ့ဝဲတွေကတော့အိမ်တွေရရနဲ့သူလည်းဖြစ်စည်းတာပါပဲဘာလို့ဆိုသူကရုံးမထွက်နိုင်ဘူးပြီးရင်တဖြည်းဖြည်းနဲ့ခလေရောက်သွားပြီးတော့သူကလည်းစုံစုံမြုပ်သွားတာသူလည်းသိမသက်သာလားဘူးဟုတ်ရဲ့လားအဲ့ဒီတော့ဦးဇင်းတို့ပဂတိသမုဒ္ဒရာမှာလှိုင်းနေဝဲတွေရှိနေသလိုတရားဓမ္မတို့ဦးဇင်းတို့ရဲ့မျက်လုံးသမုဒ္ဒရာမှာလည်းပဲဒေါသလှိုင်းကြီးတွေထန်နေလောဘဝဲကြရက်တွေလဲတယ်ဘာကြောင့်လဲဆိုတော့ယူပါယုံအဟုန်ဝင်ပြီးတော့ဆောင်းလို့တဲ့ဟုတ်ရဲ့လားအဲ့တော့မနေ့အိယာထားတဲ့အခါမျက်စိနှလုံးကတော့ပွင့်နေတာပဲလေမျက်စိလုံးပွင့်ပြီးဘေးမှာလည်းအဆင်းနေအဟုန်တွေကလည်းအမြဲတမ်းရှိနေတာပဲလေအဲ့တော့ဒီသမုဒ္ဒရာကလည်းဒီအဟုန်ကိုအယံတဲ့သူကလည်းအမြဲတမ်းလက်ခံနေတာပဲလေဟုတ်ရဲ့လားအဲ့ဒီအချိန်မှာဒီယူပါယုံအဟုန်ကိုတီးမခံနိုင်ဘူးဆိုရင်လှိုင်းထန်ရင်ထန်မယ်သို့မဟုတ်ဝဲလှဲရင်လှဲမယ်တခုခုတော့တရားပေါက်ဖြစ်မယ်ဟုတ်ရဲ့လားဒီအဟုန်ကိုတီးခံနိုင်တယ်ဆိုရင်တော့လှိုင်းလည်းမထန်ဘူးဝဲလည်းမလှဲဘူးအဟုန်ကိုတီးခံတယ်ဆိုတာဘာပြောတာလဲဆိုတော့ဒီယူပါယုံအဟုန်ရဲ့သဘောအမှန်ကိုသိရှိနားလည်ခြင်းဒီပင်လေအဲ့ဒါအဟုန်ကိုတီးခံတာပဲဟုတ်ရဲ့လားဒီယူပါယုံဒီဟုသောအဟုန်ရဲ့သဘောတဘာဝအမှန်ဆိုတာကလည်းဘာလဲဆိုတော့ပြောင်းလဲသွားခြင်းပဲပြီးဆုံးသွားခြင်းပဲတကယ်ကတော့လေအဲ့ဒီပြီးဆုံးသွားခြင်းပြောင်းလဲသွားခြင်းဆိုတဲ့ယူပါယုံအဟုန်ရဲ့ပင်ကိုသဘောတဘာဝကိုသိမြင်နားလည်လိုက်တာနဲ့ဒီအဟုန်ကိုသိခံပြီးသားဖြစ်သွားတယ်ဒီအဟုန်ကြောင့်ဒေါသလှိုင်းလည်းမထန်နိုင်ဘူးလောဘဝဲလည်းမလှည့်နိုင်ဘူးအဲ့ဒါကိုမြတ်စွာဘုရားကဘိကဝေယဟန်တော်များအိုချစ်သားတို့ယောအကျင့်ပုဂ္ဂိုလ်သည်ရူပမယံယူပါယုံဒီဟုသောအဟုန်ဖြင့်ပြီးသောယူပါယုံဖြင့်ပြီးသောတံဝေခံထိုအဟုန်ကိုတဟတိတိခံနိုင်နေစွန့်လွန်လို့လေ့ကျင့်မှုအားကောင်းလွန်းလို့ယူပါတိခံနိုင်နေတဲ့အကျင့်ပုဂ္ဂိုလ်တူတယောက်ဟာအဲ့ဒီယူပါယုံအဟုန်ကိုတိခံနိုင်တဲ့ပုဂ္ဂိုလ်ဟောဘလို့ပုဂ္ဂိုလ်လို့ပြောရမှာလဲဆိုလို့ရှိရင်တဲ့ဘိကဝေယဟန်တော်များအိုချစ်သားတို့အယံဤကဲ့သို့ယူပါယုံဒီဟုသောအဟုန်ကိုသိခံနိုင်တဲ့ပုဂ္ဂိုလ်ကိုသဥမီဒေါသဒီဟုသောလှိုင်းနဲ့တကွဖြစ်သောတာဝတ္တံကာမတဏှာဒီဟုသောဝေနဲ့တကွဖြစ်သောသဂဟံကိလေသာဒီဟုသောငါးလိမ္မကမိချောင်းတို့နဲ့တကွဖြစ်သော
သရကတံကိရိတာဒီဟုသောရေဆောင်ဘလူးနှင့်တကွဖြစ်သောစက္ခုသမုဒ္ဒံစက္ခုဒီဟုသောသမုဒ္ဒရာကိုအတ္တရိကုမြောက်ပြီးသောပုဂ္ဂိုလ်ဟု၍ဟုတ်စတိဆိုအပ်ကုန်၏ယူပါယုံအဟုန်ကိုယူပါယုံအဟုန်နဲ့တွေ့တဲ့အခါမှာမျက်လုံးသမုဒ္ဒရာမှာဒေါသလှိုက်မထန်အောင်လောဘဝဲမလဲအောင်ဒီခံနိုင်တဲ့ပုဂ္ဂိုလ်သည်အဲ့ဒါမျက်စိသမုဒ္ဒရာကိုကုမြောက်ပြီးသားပုဂ္ဂိုလ်ပဲတဲ့အဲ့ဒါယဟန္တာပုဂ္ဂိုလ်ကိုပြောတာနော်ဘာသမုဒ္ဒရာကိုကုပြီးတဲ့သူမျက်စိသမုဒ္ဒရာကိုကုပြီးတဲ့သူအဲ့ဒါကိုမြတ်စွာဘုရားကတိတိကျကျလေးပြောတာနော်သဥမိန်ဒေါသဒီဟုသောလှိုင်းနဲ့တကွဖြစ်သောသာဝတ္တံကာမတဏှာဒီဟုသောဝဲနဲ့တကွဖြစ်သောသကဟံအောက်ကနေဆွဲယူတတ်တဲ့ငါလိမကမိချောင်းအစရှိသောအန္တရာယ်တွေနဲ့တကွဖြစ်သောသရခတံရေဆောင်ဘလူးနဲ့တကွဖြစ်သောကိလေသာတွေကိုပြောတာနော်စက္ခုသမုဒ္ဒံမျက်စိဒီဟုသောသမုဒ္ဒရာကိုအတ္တရိကုမြောက်ပြီးသောပုဂ္ဂိုလ်ဟု၍ဟုတ်စတိဆိုအပ်ကုန်၏အဲ့ဒါကုပြီးသွားပြီတဲ့အဲ့ဒီကုပြီးသွားတဲ့ပုဂ္ဂိုလ်ဟာဘာဖြစ်တုံးဆိုတော့ပါရင်ကတောနိဗ္ဗာန်ဒီဟုသောတစ်ဖက်ကံသို့ရောက်ပြီးသူဟု၍ဟုတ်စတိဆိုအပ်၏ပါရင်ကတဆိုတဲ့စကားလေးနော်ပါရပါရံတစ်ဖက်ကံသို့တစ်ဖက်ကံဆိုတာနိဗ္ဗာန်ကိုပြောတာခန္ဓာ၅ပါးယုံနာတရားတွေဟူသောဒုက္ခတရားတွေကတော့ဒီဘက်ကံပေါ့နော်အဲ့ဒီဒီဘက်ကံနဲ့ဆန့်ကျင်ဘက်ဟိုဘက်ကံဆိုတဲ့နိဗ္ဗာန်ကိုရောက်ပြီးသူတစ်ဖက်ကံကိုရောက်တယ်နိဗ္ဗာန်ကိုရောက်တယ်လို့ဆိုလိုတာနော်ပါရင်ကတော်နိဗ္ဗာန်ဒီဟူသောတစ်ဖက်ကံသို့ရောက်ပြီးသူယေဟုတ်စတိဆိုအပ်၏ထလေကြီးကုန်းထက်၌တိဋ္ဌတိတည်ပြီးသူယေဟုတ်စတိဆိုအပ်၏ပြမနောမကောင်းမှုတို့ကိုအပပြုပြီးသူယဟန္တာပုဂ္ဂိုလ်၍ဟုတ်စတိဆိုအပ်ကုန်၏ဟောမျက်လုံးသမုဒ္ဒရာကိုဒေါသလှိုက်မထန်အောင်လောဘဝဲမလှဲအောင်ယူပါယုံအဟုန်ကိုတီးခံနိုင်ပြီဆိုရင်အဲ့ဒါမျက်စိသမုဒ္ဒရာကိုကုမြောက်ပြီးသားပုဂ္ဂိုလ်တဲ့ဘယ်ပုံပဲနည်းကူးရမလဲဆိုတာကိုတရားရဲ့ဏိဂုံးပိုင်းကြမှာဦးဇင်းတို့ပြောကြရအောင်ဟုတ်လားခုလောလောဆယ်နားလည်ထားရမှာကဒကာဓမ္မတို့ဦးဇင်းတို့ဒါဒီတိုင်းပုံမှန်ပြောမယ်ဆိုတော့လူတွေပေါ့နော်သို့တော်လည်းပဲလူဆိုတာဘာကိုခေါ်တာလဲဆိုလို့ရှိရင်မျက်စိနာနာလျှာကိုယ်စိတ်လို့ခေါ်တဲ့ဒီအတွင်းအာယတနာ6ပါးရဲ့အပေါင်းကိုလူလို့ခေါ်တာပဲမဟုတ်လားဟုတ်တယ်နော်တနည်းအားဖြင့်လူဒီပင်နဲ့သမုဒ္ဒရာပဲအဲ့ဒါကိုပိဿပေါင်းသူတော်ကောင်းတို့ဦးဇင်းကတရားကိုဒါဖြတ်ပြီးတော့ပြောလိုက်တာဟုတ်လားအဲ့ဒါမြတ်စွာဘုရားကဆက်ပြီးတော့ဟောတယ်ဘေခဝေယဟန်တော်များအိုချစ်သားတို့ပုရိသတယောက်ျားရဲ့သောတာနာတိဟုသောအရာသည်သမုဒ္ဒောသမုဒ္ဒရာမြည်၏နာဟာဒုတိယသမုဒ္ဒရာပဲတဲ့နော်တတ္တထိုနာရီဟုသောသမုဒ္ဒရာအားတတ္တမယံအတန်ဖြင့်ပြီးသောဝေကောအဟုန်တိအဋ္ဌိတန္တိရှိ၏နာကသမုဒ္ဒရာဆိုတော့အဟုန်ကဘာဖြစ်မလဲအတန်ဟုတ်လားအတန်ဒီဟုသောအဟုန်ရှိတယ်နာသမုဒ္ဒရာမှာနော်အဲ့ဒီအတန်ဒီဟုသောအဟုန်တိုက်လို့နာသမုဒ္ဒရာပေါ်မှာဒေါသလှိုင်းနေလေထန်သွားနိုင်တယ်လောဘဝဲတွေလည်းလဲသွားနိုင်တယ်ဒီလောက်ပြောလိုက်ရင်ပိဿတို့ကသဘောပေါက်မယ်လို့ထင်ပါတယ်ဟုတ်လားဒီပထမသမုဒ္ဒရာကမျက်လုံးယူပါယုံအဟုန်ရှိတယ်ဒေါသလှိုင်းထန်ပြီးတော့လောဘဝဲလဲတတ်တယ်ဒုတိယသမုဒ္ဒရာကနာဟုတ်ရလားတတ္ထာယုံအတန်ဒီဟုသောအဟုန်ရှိတယ်သူလည်းပဲဒေါသလှိုင်းကြီးတွေထန်ပြီးတော့လောဘဝဲတွေလဲနိုင်တာပဲဟုတ်ရလားအတန်ကိုပဲအကြောင်းပြုပြီးတော့ပြင်းပြင်းထန်ထန်ဒေါသတွေဖြစ်ကြတာကြုံဘူးလားကြုံဘူးတယ်တချို့ဆိုရင်စကားတစ်ခွန်းလောက်ကိုတိတ်မကြိုက်တာကြားလိုက်ရင်တစ်သက်လုံးတောင်ဒေါသလှိုင်းထန်လို့မပြီးဘူးတချို့ဆိုရင်တန်လျာအထိတောင်မပြီးနိုင်အောင်ယူသွားတာရှိတယ်ဒေါသလှိုင်းကြီးတွေပြင်းထန်တာပေါ့နော်အဲ့ဒါဒုတိယသမုဒ္ဒရာအဲ့ဒီဒုတိယသမုဒ္ဒရာမှာလည်းပဲအတန်ဒီဟုသောအဟုန်ကိုသိခံနိုင်တယ်ဆိုရင်နာသမုဒ္ဒရာကိုကုမြောက်ပြီးသူယဟနာအရှင်သူမြတ်လို့ပဲခေါ်ရမယ်တဲ့ဟုတ်ရလားနောက်တတိယသမုဒ္ဒရာဘာဖြစ်မယ်လို့ခံမှန်းမိလဲမျက်စိနာနှာခေါင်းဟုတ်လားနှာခေါင်းသည်အရိယာတို့ရဲ့ဟောဟာရမှာသမုဒ္ဒရာပဲနှာခေါင်းသမုဒ္ဒရာမှာအနံ့ဒီဟုသောအဟုန်ရှိလိမ့်မယ်ပိဿတို့ချက်ထွင်ပြီးတော့စဉ်းစားတတ်မယ်လို့ထင်တယ်နော်အနံ့ဒီဟုသောအဟုန်ရှိမယ်အဲ့ဒီအနံ့ဒီဟုသောအဟုန်ကြောင့်နှာခေါင်းသမုဒ္ဒရာမှာဒေါသလှိုင်းလေထန်တတ်တယ်လောဘဝဲလေလဲနိုင်တယ်ဒီအနံ့ဒီဟုသောအဟုန်ကိုသီးခံနိုင်မယ်ဆိုရင်သူလည်းတစ်ဖက်ကန်းကိုရောက်တဲ့ပုဂ္ဂိုလ်ယဟနာပုဂ္ဂိုလ်လို့ခေါ်ရမယ်ဟုတ်ရလား
မျက်စိနာနှာလျှာလျှာသည်စတုထသမုဒ္ဒရာလျှာသမုဒ္ဒရာဆိုလို့ရှိရင်ဘာအဟုန်ရှိမလဲအရာသာတည်းဟူသောအဟုန်ရှိလိမ့်မယ်နော်အဲ့ဒီအရာသာတည်းဟူသောအဟုန်ကရှာသမုဒ္ဒရာကိုဝင်ဆောင်လို့အခက်မသိရင်ဒေါသလှိုင်းထက်မယ်အခက်သိမ့်သွားရင်တော့ကျဉ်တ်ပြီးတော့နှစ်သက်ပြီးတော့ဒီစားတော့ဆိုင်နာကိုတဝဲလေလေလှုပ်အောင်မှာပဲအဲ့ဒါဘာဖြစ်မှာတော့ဝဲလေမှာပေါ့ဟုတ်လားဒီအစားအစာကိုအမှတ်ရနေအောင်မှာပဲတွေးနေအောင်မှာပဲဒါတွေချက်ထွင်ပြီးတော့စဉ်းစားတတ်ပါစေနော်အဲ့တော့လျှာသည်စတုထသမုဒ္ဒရာပစ္စမသမုဒ္ဒရာကကြတော့ကိုဟုတ်လားမျက်စိနာနှာလျှာကိုဒီကာယပတာရထိတာကိုသိနိုင်တဲ့နေရာမှန်သမျှအဲ့ဒါကာယပတာရလို့အကြမ်းမြင်မှတ်ရမှာနော်အဲ့ဒီကာယပတာရသည်ပစ္စမသမုဒ္ဒရာပဲသူ့မှာဘာအဟုန်ရှိမလဲအတွေ့အထိဖွတ်တတ်ပါယုံဒီဟုသောအဟုန်ရှိလိမ့်မယ်ဟုတ်လားအဲ့ဒီအဟုန်နဲ့တိုင်ပြီလို့မကြည်မနဲ့ဒေါသလှိုင်းနေလေအသီးသီးမကြာခဏထံဘူးတယ်ဟုတ်လားလောဘဝဲတွေလည်းမကြာခဏလဲဘူးတယ်ဒီအတွေ့အထိအဟုန်ကိုသိမခံနိုင်လို့ဟုတ်ရလားအဲ့ဒါပြင်စမသမုဒ္ဒရာနဲ့သူ့ရဲ့အဟုန်ပေါ့နောက်ဆုံးဒီသုဒ္ဓအရာသတ္တမမြောက်သမုဒ္ဒရာကတော့မနောဒွါရလို့ခေါ်ရတဲ့စိတ်နော်စိတ်သမုဒ္ဒရာမှာဓမ္မာယုံတည်းဟူသောအဟုန်တွေရှိလိမ့်မယ်ဟုတ်ရလားဓမ္မာယုံဆိုတာကိုဦးဇင်းတို့အကျဉ်းမြင်နားလည်အောင်ပြောရရင်တော့အတွေးတွေလို့ပဲပြောကြပါစို့နော်ဓမ္မာယုံကနေပဲအင်မတန်ကျယ်ပါတယ်ဟုတ်ရလားအဲ့ဒီဓမ္မာယုံအဟုန်ဝင်ဆောင်ပြီးတော့စိတ်ထဲမှာလူကသာငြိမ်နေတာစိတ်ထဲမှာလေဒေါသလှိုင်းကြီးတွေမသိမသာထမ်းနေတာမရှိဘူးလားရှိတယ်လောဘဝဲတွေအိန္ဒိယရလဲနေတာကိုမရှိဘူးလားရှိတာပေါ့ဟုတ်ရလားအဲ့တော့ဦးဇင်းတို့သမုဒ္ဒရာကြီး6ခုဒါဦးဇင်းတို့ပထမသမုဒ္ဒသုတ်တံအယသူ့သမုဒ္ဒရာနဲ့သူ့အဟုန်တွဲမိပါစေနော်လှိုင်းဟာဒေါသနဲ့တူတယ်ဝဲဟာလောဘနဲ့တူတယ်ခုဒကာမတို့ဦးဇင်းတို့တွေတန်တရားတစ်ခွင်မှာဒီအဟုန်တွေကိုသီးမခံနိုင်လို့ဒီသမုဒ္ဒရာကြီး6ဆင်းဟာဘလောင်ဆူပြီးတော့အမြဲတမ်းလှိုင်းထန်နေမယ်ဝဲနေနေမယ်အဲ့တော့သမုဒ္ဒရာကြီး6ဆင်းကဘာလဲဆိုတော့အနှစ်ချုပ်လိုက်တော့ဒီခန္ဓာကိုယ်ကြီးတည်နေတယ်သမုဒ္ဒရာကြီး6ဆင်းဖြစ်နေတယ်ဟုတ်လားအဲ့တော့ဒီခန္ဓာကိုယ်ကြီးဟာသမုဒ္ဒရာကြီး6ခုဒီသမုဒ္ဒရာကြီးတွေကိုလှိုင်းမထန်အောင်ဝဲမလဲအောင်အောက်ကနေပြီးတော့ငါးလိမ့်မကန်းတွေရေတောင်ဘလူးတွေမနှိမ့်ဆက်အောင်ငြိမ်အောင်စိမ်အောင်အဟုန်တွေကိုမလုပ်ရမှာတော့သိခံရမှာသိခံနိုင်ဖို့တော့အင်မတန်ခက်တယ်နော်ဒေါသလှိုင်းကြီးတွေမထန်အောင်လောဘဝဲတွေမလဲအောင်ဆိုတာလွယ်ပါမလားမလွယ်ဘူးဟုတ်လားမလွယ်ဘူးနော်ပဂတိသမုဒ္ဒရာကြီးမှာလှိုင်းတွေကအမြဲတမ်းထန်ဝဲတွေကအမြဲတမ်းလဲတယ်လို့တရားဓမ္မတို့ဦးဇင်းတို့ရဲ့ခန္ဓာတည်းဟူသောသမုဒ္ဒရာကြီးဟာလည်းပဲအဲ့ဒီပဂတိသမုဒ္ဒရာကြီးတွေနဲ့မတူဘူးလားတူတယ်ဒါကြောင့်ကိုယ်မှာဖြစ်နေတဲ့အဖြစ်အပျက်ကိုဒီဒေသနာနဲ့ညှိပြီးတော့လက်တွေ့နားလည်တတ်ဖို့လိုတာဟုတ်ရလားမြင်နေတာတွေရှိတယ်ကြားနေတာတွေရှိတယ်နားနေတာစားနေတာထိနေတာတွေးနေတာတွေရှိတယ်အဲ့ဒါသမုဒ္ဒရာနဲ့အဟုန်နဲ့အမြဲတမ်းပါဖြစ်နေတာတော့ထိတွေ့နေတာလှိုင်းတွေပဲထန်သွားမလားဝဲတွေပဲလဲသွားမလားဒါမှမဟုတ်တတိကြီးစွာထားပြီးတော့အိမ်နေရရငြိမ်ငြိမ်သက်သက်ပဲနေနိုင်မလားဒါကတော့ကူးမြောက်တာကိုပြောတာပေါ့နော်ဦးဇင်းတို့တရားရဲ့တတိယပိုင်းမှာတော့ဘလို့ကူးမြောက်မလဲဆိုတာလေးကိုပြောမှာပေါ့ဟုတ်လားအဲ့ဒါဦးဇင်းတို့ပထမသမုဒ္ဒသုတ်တံတဲ့ဟုတ်ရလားဒုတိယသမုဒ္ဒသုတ်တံဆက်ပြီးတော့သွားကြအောင်စို့နော်ဒုတိယသမုဒ္ဒသုတ်တံမှာလည်းပဲသမုဒ္ဒရာကြီး6ခုမြတ်စွာဘုရားပြောထားတယ်ဏိဒန်းစကားလေးတွေကတော့တူပါတယ်ဘေကဝေယဟန်တော်မြတ်အိုจิตသားတို့အတုတဝါအကြမြင်ဘဟုတုတမရှိသောပုထုဇဏောပုထုဇဉ်ပုဂ္ဂိုလ်သည်သမုဒ္ဒောတိသမုဒ္ဒရာဟု၍ဘာတတိပြောဆို၏ဘေကဝေယဟန်တော်တို့ဤသောဤပုထုဇဉ်ပုဂ္ဂိုလ်တို့ပြောဆိုနေတဲ့သမုဒ္ဒရာဆိုတာအရိယတာအရိယပုဂ္ဂိုလ်တို့ရဲ့ဝိနည်းရဲ့ဆုံးမသာသနာတော်မြတ်ကြီးမှာနသမုဒ္ဒောသမုဒ္ဒရာမမြည်ပါပေလူတမန်တွေပြောနေတဲ့ပဂရိသမုဒ္ဒရာတွေဟာသမုဒ္ဒရာမဟုတ်ဘူးတဲ့မဟာဥဒကရာတိကြီးမားတဲ့ရေအစုကြီးပဲတဲ့မဟာဥဒကဝဏ္ဏကြီးမားတဲ့ရေရဲ့တရားပဲတဲ့အဲ့ဒါသမုဒ္ဒရာမို့အဲ့ဒါရေတွေစုထားတာတဲ့ဟုတ်လားသမုဒ္ဒရာအစစ်ကဘာလဲဆိုတော့ဒီသုတ်တံမှာမြတ်စွာဘုရားကဘေခဝေယဟန်တော်မြတ်အိုจิตသားတို့
စကုဝိညာယစကုဝိညာဉ်ဖြင့်တည်အပ်ကုန်သောအိဋ္ဌာအလိုရှိအပ်ကုန်သောကန္တာနှစ်သက်အပ်ကုန်သောမနာပါမျက်နှုတ်အပ်ကုန်သောပိယရူပချစ်ခင်ပွဲကောင်းကုန်သောကာမုပတဟိတာကာမတဏ္ဍနှင့်ဆက်ဆက်နေကုန်သောရေဇနိယတမတ်ပွဲကောင်းကုန်သောရူပအစင်းမျိုးစုံယူပါယုံတို့သည်အဋ္ဌိတန္တိဟောဒီလောကကြီးမှာရှိနေတယ်လောကကြီးမှာရှိနေတယ်တဲ့ယူပါယုံအစင်းမျိုးစုံတွေရှိနေတယ်တဲ့အစင်းမှာအကုန်လုံးကိုဒီနေရာမှာမဆိုလို့ဘူးကောင်းမြတ်တဲ့အစင်းတွေကိုဆိုလို့လားဟုတ်ရလားမြတ်စွာဘုရား၅မျိုးလောက်ပြောတယ်နော်အိဋ္ဌာအလိုရှိအပ်တယ်လူချင်းစရာကောင်းတယ်ပေါ့ဗျာနော်ကန္တာနှစ်သက်စရာကောင်းတယ်မနာပါမျက်နှိုးစရာကောင်းတယ်ပိယရူပချစ်စရာကောင်းတယ်ကာမုပတဟိတာမြင်လဲရရင်ကာမတဏဖြစ်သွားလို့ကာမတဏနဲ့ဆက်ဆက်နေတယ်ဟုတ်လားပြီးတော့ရစ္စနိယတက်မက်မောပွေရာကောင်းတဲ့ယူပါယုံအစင်းတွေဆိုတာလောကကြီးမှာရှိတယ်တဲ့ဟုတ်လားဘေကဝေယဟန်တော်မြတ်ဩချစ်သားတို့အယံဤအစင်းမျိုးစုံယူပါယုံကိုအရိယတာအရိယာတို့ရဲ့ဝိနည်းအဆုံးမသာသနာတော်မြတ်ကြီးမှာသမုဒ္ဒောသမုဒ္ဒေယဟူ၍ဟောစတိဆိုအပ်ကုန်၏အရိယာတို့ရဲ့သာသနာမှာအဲ့ဒီအစင်းမျိုးစုံယူပါယုံဒီပင်လေအဲ့ဒါသမုဒ္ဒေယကြီးပဲတဲ့နော်ဟုတ်ရဲ့လားသမုဒ္ဒေယကြီးဟာကြီးမားကျယ်ပြန့်တယ်ကြီးလိုက်ရင်ဆုံးတယ်လို့မထင်ဘူးကဲယူပါယုံတွေကရောအဆုံးရှိသလားကြည်ပြီးရင်ကြည်အရင်ဘဝကလည်းကြည်ခဲ့တယ်ဟုတ်လားဒီဘဝလည်းကြည်နေတာပဲနောက်လည်းကြည်တရားတွေကအများကြီးရှိနေပါဒီခေတ်ပို့ပြီးတော့တောင်မှကြည်တရားတွေကလွယ်လွယ်ကူကူရနေတော့မဆုံးနိုင်အောင်ရှိတယ်ဒီကမာကြီးတွေကြည်တရားတွေမများဘူးလားနော်ကြည်တရားတွေများတယ်နော်အိမ်တိုင်းလူလူမှာဖာမြင်လေးတွေမရှိဘူးလားကန္တာမျိုးစုံကနေပြီးတော့လားနေတဲ့အစင်းမျိုးစုံတွေမရှိဘူးလားစိတ်ဝင်စားလို့မဆုံးနိုင်ဘူးရိုးသွားတယ်လို့လည်းမရှိဘူးဟုတ်ရလားအဲ့ဒီယူပါယုံမျိုးစုံကျဲပြန့်လွန်းလို့ကြည့်လို့လည်းမဝနိုင်လို့မပြီးနိုင်လို့ကြည့်စရာတွေကလည်းကုန်နိုင်တယ်လို့ကိုမရှိလို့သမုဒ္ဒရာကြီးနဲ့မတူဘူးလားတူတယ်အဲ့ဒီအစင်းမျိုးစုံယူပါယုံသမုဒ္ဒရာထဲမှာဒကာဓမ္မတို့ဦးဇင်းတို့တွေလက်ပြကူးနေရလားနော်ဟုတ်ရလားနော်အမြဲတမ်းလက်ပြကူးနေရလားအဲ့ဒါမြတ်စွာဘုရားကကြီးမားကျယ်ပြန့်လွန်းလို့မဆုံးနိုင်လို့သမုဒ္ဒရာကြီးနဲ့တူယုံမြမကဘူးတဲ့သမုဒ္ဒရာတဲ့လက်ပြကူးတဲ့လူကိုသမုဒ္ဒရာကြီးကအခက်မသိရင်ဆွဲပြီးတော့မနှစ်တက်ဘူးလားနှစ်တက်တယ်အဲ့ဒီတတ္တဝါတွေဟာလည်းဒီယူပါယုံသမုဒ္ဒရာထဲမှာနစ်မွန်းသွားကြတာတဲ့နစ်မြုပ်သွားကြတာတဲ့မြတ်စွာဘုရားမို့ဟောတတ်တာပေါ့စောတော်တုန်းကတော့မျက်စိကိုသမုဒ္ဒရာနဲ့တူပုံဟောခဲ့တာနော်ဒေါသလှိုင်းကြီးတွေထန်လို့လောဘဝဲကြီးတွေလဲလို့တဲ့မတူဘူးလားအဲ့ဒါလဲတူတယ်အခုအစင်းမျိုးစုံယူပါယုံကိုဘာလို့ပြောပြန်ပြီတော့သမုဒ္ဒရာလို့ပြောပြန်ပြီကျဲပြန်လွန်းလို့မဆုံးနိုင်လို့ဟုတ်လားကျဲပြန်လွန်းလို့မဆုံးနိုင်ုံမြမကဘူးဆွဲပြီးတော့နှစ်တက်လို့ဟောဟုတ်လားအဲ့ဒါမြတ်စွာဘုရားဘယ်လိုဆက်ဟောလဲဆိုတော့ဘေကဝေပိသလေးပါးจิตသားจิตသမီးတို့ယထာဣဋ္ဌဤအစင်းမျိုးစုံယူပါယုံတိဟူသောသမုဒ္ဒရာ၌တဒေဝကောလောကောတမာရကောတဗျမကောတသမဏဗြမဏိယပဇာတဒေဝမနုဿာဒါတွေကိုဦးဇင်းတို့တိတိကျကျဘာသာမပြန်တော့ပါဘူးဗျာအယံပဇာဤတတ္တဝါအပေါင်းတို့သည်လွယ်လွယ်ကူကူပဲပြောလိုက်တော့မယ်ဟုတ်လားဒီအစင်းမျိုးစုံယူပါယုံဒီဟူသောသမုဒ္ဒရာကြီး၌အယံပဇာဤတတ္တဝါအပေါင်းတို့သည်နော်နဲ့တကွဗြမာနဲ့တကွယဟန်ပုံနာတို့နဲ့တကွဟုတ်လားအလုံးစုံသောတတ္တဝါအပေါင်းတို့သည်တဲ့အယံပဇာဤတတ္တဝါအပေါင်းတို့သည်ရေဘုံရေနများသောအဖြင့်တမုံနာနစ်မြုပ်၍နေကြကုန်သည်ဖြစ်၍ဟောအလုံးစုံသောတတ္တဝါတွေဟာဒီယူပါယုံဒီဟူသောသမုဒ္ဒရာထဲမှာမဖြစ်နေကြတာလေတော့နစ်မြုပ်နေကြတာဒီထဲမှာကြည်ပြီးတော့တခါတလေနစ်နေတာဦးဇင်းတို့အပေါ်ရန်လေးပြောပါမယ်ဘေးကလူခေါ်တာတော့မကြားနိုင်ဘူးဟုတ်ရဲ့လားနစ်မြုပ်နေလိုက်တာနစ်မြုပ်နေလိုက်တာကောင်းတာတွေကိုအမှတ်ရဖို့နေသားသားဘေးကကိုယ့်ကိုခေါ်တဲ့အတန်ကိုတောင်မကြားနိုင်ဘူးဘယ်ထဲမှာနစ်မြုပ်နေတာလဲယူပါယုံထဲမှာနစ်မြုပ်နေတာဟုတ်ရဲ့လားအေးအဲ့ဒါကိုမြတ်စွာဘုရားကဓာတ်ထပ်ပူပြီးတော့လေးနဲ့တဲ့အဓိပ္ပာယ်နဲ့ဆက်ပြီးတော့ပြောတယ်သာမုံနာနစ်မြုပ်နေကြကုန်သည်ဖြစ်၍တန္တကုလကဇာတာချီခင်တွေးကြီးကဲ့သို့ရှုပ်ထွေးနေကြကုန်သည်ဖြစ်၍အဲ့ဒီအစင်းမျိုးတုံယူပါယုံနေနဲ့ပတ်သက်ပြီးတော့ပဲတတ္တဝါတွေဟာချီတွေးကြီးလို့ရှုပ်နေကြတာတဲ့
စိတ်ရှုပ်ပါတယ်ဟဲ့မအားပါဘူးဟဲ့ရှုပ်လိုက်တာလို့ပြောတာအဲ့ဒါနဲ့ပတ်သက်ပြီးတော့ရှုပ်တာပဲအရင်စစ်လိုက်လို့ရှိရင်သိလားရှုပ်ပုံကလေးကိုဥပမာနဲ့ပြောတာနော်ခြီဝင်ဥပေါက်နေတဲ့ခြီတွေးကြီးမြင်မှုတယ်မဟုတ်လားဟိုဦးဇင်းတို့သုံးမွေးလုံးကြီးတွေဥပေါက်သွားဆိုဘယ်ကအစရှာရမှမသိဘူးသိလားအဲ့ဒါမျိုးကိုပြောတာတဏ္ဍာကုလကဇာတာခြီတွေးကြီးကဲ့သို့ရှုပ်ထွေးနေကြကုန်သည်ဖြစ်၍ကုလကန္တိကဇာတာစာပေါင်းတိုက်ကြီးကဲ့သို့ရှုပ်ထွေးနေကြကုန်သည်ဖြစ်၍စာပေါင်းတိုက်တွေလည်းမြင်မှုတယ်မဟုတ်လားအဲ့ဒါဒကာရမတို့ဦးဇင်းတို့ပုထုဇဉ်တွေရဲ့ဘဝရှုပ်တယ်ဆိုတာအဲ့ဒီယူပါယုံထဲမှာနစ်သွားလို့ရှုပ်သွားတာဟုတ်ရဲ့လားရှုပ်ပုံကလေးကိုလည်းဒါဥပမာနဲ့ပြောတာနော်ခြီတွေးကြီးလို့တဲ့စာပေါင်းတိုက်ကြီးလို့တဲ့ဟုတ်လားနောက်ပါဆက်ပြောတော့ဆိုတော့မုံဇပပဇဗုဒ္ဓပြိမ့်မြဲထုံကြီးကဲ့သို့ရှုပ်ထွေးနေကြကုန်သည်ဖြစ်၍ရန်ကုန်ကလူတွေဆိုတော့မြက်ထုံကြီးတွေကကောင်းကောင်းမြင်မြင်မှမြင်မှုမှာပြိမ့်မြဲဆိုတာဥစဉ်တို့မြက်သေးသေးလေးတွေရိပ်ပြီးတော့ထုံးတာဆိုတကယ်ကိုရှုပ်ထွေးပြီးတော့ဟုတ်လားထင်စာတဲ့ဥပမာပေါ့နော်အဲ့လိုပဲဒကာဓမ္မတို့ဦးဇင်းတို့ပုထုဇဉ်တွေဟာဒီအစင်းတွေနဲ့ပတ်သက်ပြီးတော့နစ်မြုပ်သွားရတာနစ်မြုပ်သွားတယ်ဆိုတဲ့ကစားကောင်းတဲ့အလားလာတော့မရှိဘူးပေါ့ဟုတ်လားအဲ့ဒီတဲ့ကိုတိတ်စိတ်ဝင်စားလွန်အားကြီးသွားတော့ရှုပ်ထွေးသွားတာဒါနားလည်နိုင်လိမ့်မယ်ထင်ပါတယ်ဟုတ်လားတစုံတစ်ခုသောအစင်းကိုဆွဲလန်းပြီးတော့ရှုပ်ထွေးမှုတွေမကြုံနိုင်ဘူးလားကြုံနိုင်တာပေါ့တော့တရားယုံရောက်တာမျိုးဟုတ်လားထောင်တန်းကြတာမျိုးမကြုံနိုင်ဘူးလားကြုံနိုင်တာပေါ့ဒါပါဆိုလို့တယ်ဆိုတာပိဿတို့သိတယ်နော်ဒါအစင်းမျိုးစုံယူပါယုံသမုဒ္ဒရာနဲ့တူတယ်ဆိုတာကိုမြတ်စွာဘုရားပြောပြတာဟုတ်လားမုံဇာပပဇဗုဒ္ဓပြိမ့်မြဲထုံကြီးကဲ့သို့ရှုပ်ထွေးနေကြကုန်သည်ဖြစ်၍ဝိနိပါတံဖယုဖယပျက်စီး၍ကြာရဖြစ်သောဒုက္ခတိမကောင်းသဖြင့်လာရဖြစ်သောအပါယံချမ်းသာကင်းသဖြင့်ဆင်းရဲတွေစုရဖြစ်သောတန်တာရာတန်တရာကိုနာတိဝတ္တတိမလွန်မြောက်နိုင်ပေအစင်းမျိုးစုံယူပါယုံထဲမှာပထမနှစ်တယ်ဒုတိယရှုပ်တယ်ရှုပ်သွားပြီဆိုလို့ရှိရင်ဖယုဖယပျက်စီးကြာရနော်အပါယံဒုက္ခတိဝိနိပါတံနော်အပါယဆိုတာကချမ်းသာကင်းရာပေါ့ဒုက္ခတိဆိုတာမကောင်းတဲ့ဘဝပေါ့နော်ဝိနိပါဒဆိုတာဖယုဖယပျက်စီးပြီးတော့ကြာတဲ့နေရာအပေတန်တရားကိုဆိုလိုတာအဲ့ဒီအပေတန်တရားကိုမလွန်မြောက်နိုင်ဘူးတဲ့ဟုတ်တာပေါ့အပေတန်တရားရောက်တဲ့ပုဂ္ဂိုလ်တွေဟာမကောင်းမှုအကုသိုလ်ဒုစရိုက်တရားတွေကိုပြုကြပြောကြကြံကြလို့ရောက်သွားတာဟုတ်ရဲ့လားအဲ့ဒီမကောင်းတာတွေကိုပြုတယ်ပြောတယ်ကြံတယ်ဆိုတာကလည်းပဲရှုပ်ထွေးလာလို့လောက်ကြတာရှုပ်ထွေးလာတာကနစ်မြုပ်နေတာဒီယူပါယုံရဲ့အမှန်သဘောကိုမသိတော့လိုချင်မှုရချင်မှုတစ်ခုခုနဲ့လုံမယ်သို့မဟုတ်မကျေနပ်မှုနဲ့လုံမယ်ဟုတ်ရဲ့လားဟိုဦးဇင်းတို့ပိဋကပေါင်းသူတော်ကောင်းတို့အားလုံးကိုချဲ့ထွင်ပြီးတော့နားလည်နိုင်မယ်လို့ထင်ပါတယ်ဟုတ်ရဲ့လားအစင်းမျိုးစုံယူပါယုံထဲမှာနစ်မွန်းသွားကြတာလေဒါတွေကိုအကျေချက်ပြီးတော့ဦးဇင်းကမြင်သိချင်တာပြောလဲပြောချင်တယ်နောက်ထပ်ပြောရမယ့်ဟာတွေကိုလည်းခေါင်းထဲကကျိုးနေတာဆိုတော့ဟုတ်လားအသေးစိတ်တွေလည်းသိမပြောအားဘူးဖြစ်နေတယ်ဟုတ်လားအဲ့ဒါဦးဇင်းတို့ပထမသမုဒ္ဒရာနော်ဒုတိယသမုဒ္ဒရာတုတ်တန်ထင်ပြောတယ်ပထမသမုဒ္ဒရာအစင်းမျိုးစုံယူပါယုံနောက်အတန်မျိုးစုံတတ္ထာယုံဒုတိယသမုဒ္ဒရာဖြစ်လိမ့်မယ်နော်ဒုတိယသမုဒ္ဒရာမှာလည်းပဲအယံပဇာဒီတတ္တဝအပေါင်းတို့သည်နစ်မြုပ်ပြီးတော့ရှုပ်ထွေးပြီးတော့အပေတန်တရားကိုမလွန်မြောက်နိုင်ဘူးနော်ဒါသမုဒ္ဒရာ6ဆင်းဆက်ပြီးတော့ပြောမှာနော်အစင်းအတန်အနံအရသာအတွေ့အထိအကြံစီလို့အကြံမြင်ပြောရမယ်ဓမ္မယုံအာယုံ6ပါးသည်ဦးဇင်းတို့ဒုတိယသမုဒ္ဒရာသမုဒ္ဒတုတ်တံဖြင့်ပြောတယ်သမုဒ္ဒရာကြီး6ခုကုမြောက်ဖို့အင်မတန်ခဲရင်းနေအင်မတန်ကျေပြန့်နေဒီတဲပဲနစ်သွားတာဟုတ်ရဲ့လားဒီတဲပဲနစ်သွားတာအဲ့ဒီတော့ဒီအချက်တွေကိုဦးဇင်းတို့တခုချင်းအသေးစိတ်ပြောမယ်ဆိုရင်ဆုံးနိုင်ပွဲရမရှိဘူးတတ္တဝါတွေဟာဒီ6ခုဒီဟူသောသမုဒ္ဒရာထဲမှာနစ်နေကြတယ်ဆိုတာကတော့ဘယ်လို့မှမငြင်းနိုင်ဘူးဟုတ်ရဲ့လားဟိုမဆန်ကိုလိုချင်တယ်ဆိုတာလည်းပဲဒီ6ခုကိုလိုချင်တာပဲတကယ်ကတော့ဒါလေးကိုလည်းစဉ်းစားတတ်ဖို့လိုတယ်ဒီအစင်းအတန်အနံ့ရတာအတွေ့အထိလို့ပြောလိုက်လို့ကိုယ်နဲ့သိမသက်ဆိုင်ဘူးလို့မထင်နဲ့ဒါတိုင်းကိုသက်ဆိုင်နေတာတစုံတစ်ခုကိုရကျင်ပြီးတစုံတစ်ခုကိုမကျေနပ်ဘူးစိတ်ထဲမှာမပြေမလည်ဖြစ်လာပြီဆိုလို့ရှိရင်ဒီ6ခုတစ်ခုမဟုတ်တစ်ခုနဲ့တော့ပတ်သက်နေတာဟုတ်လားတစုံတစ်ခုမကောင်းမှုဖြစ်ပြီဆိုရင်လည်းဒီ6ခုနဲ့ပဲပတ်သက်ပြီးတော့ပြုကြတာဟိုဒီနေ့ကဂျာနယ်ထဲမှာတောင်ဖတ်လိုက်ရမှာကလေးတစ်ယောက်က
အိုင်ပက်ရရင်လို့သူ့ရဲ့ကြောက်ကပ်ကိုထုတ်ရောင်းတာကြားလိုက်မယ်ထင်ပါတယ်ဟုတ်လားအဲ့ဒါဘာတော့ဒီအယုတ်နဲ့ဒီအတန်ကိုသူဆွဲလန်းတာပဲဟုတ်ရဲ့လားအခုခေတ်ကြီးကအဲ့ဒါအင်မတန်ကြောက်စရာကောင်းတယ်လို့ထင်တယ်ဟုတ်လားဒီယုတ်တန်နော်ဦးဇင်းတို့လေးလေးနက်နက်မပြောပါနဲ့ဦးဗျာဒီယုတ်တန်ရဲ့ရှေ့မှာထိုင်ပြီးတော့ဒကာဓမ္မတို့ဦးဇင်းတို့တွေအချိန်ဖြုံးပြီးတော့မြင့်မြတ်တာတွေကိုလုံနိုင်ခွင့်ရှိတဲ့အခြေအနေဟာဘလောက်ကုန်ခဲ့ပြီလေဒါလေးတော့စဉ်းစားမယ်ဆိုရင်တောင်မှဒီသုတ်တံကိုသဘောကျစရာအင်မတန်ကောင်းမယ်ဟုတ်လားဒီအစင်းအတန်အနတ်ရတာအတွေ့အထိနဲ့ပတ်သက်ပြီးတော့နှင်မွန်းတာတွေကိုလေးလေးနက်နက်ကြီးမပြောအောင်တောင်မှဟုတ်ရလားပေါ်ရန်လေးစဉ်းစားကြည့်နော်အချိန်တိုင်းလိုဒီဟာတွေလည်းပဲဘာဖြစ်နေကြတာတော့နစ်မြုပ်နေကြတာဒါတွေကိုပဲတရားဓမ္မတို့ဦးဇင်းတို့တွေကအကောင်းထင်ပြီးတော့တာယာမှုရှာပြီးတော့နေကြတာဒါကြောင့်ဦးဇင်းတို့မြတ်စွာဘုရားကရူပါယာမသုတ်တံမှာဟောထားတာလေးရှိရူပါတတ္တခန္ဓာရတ္တဖုဒ္ဓဘာရူပါတတ္တခန္ဓာရတ္တဖုဒ္ဓဘာစီဝကိဝလာဟောဒီလောကကြီးမှာအင်မတန်မြတ်နိုးအပ်တဲ့အာယုံ၅ပါးအာယုံ6ပါးပေါ့နော်ဒီသုတ်တံရဆိုရှိပါတယ်တဲ့အဲ့ဒီအာယုံ6ပါးကိုသဒေဝကတ္တလောကတ္တဧတေဝဒုက္ခသမတ္တယထာစေတေနိရောဇန္တိတံတေတံဒုက္ခသမတံနတ်နဲ့တကွာသောလောကကြီးကဒီအာယုံ6ပါးကိုပဲဒုက္ခဆိုပြီးတော့သတ်မှတ်ထားကြတာတဲ့ဒီအာယုံ6ပါးမရှိတဲ့ချုပ်ဆုံးမှုကိုကြတော့ဒုက္ခလို့နားလည်ထားကြတာတဲ့နော်နတ်နဲ့တကွာသောလောကကြီးကဒီအာယုံ6ပါးကိုဒုက္ခဒီအာယုံ6ပါးမရှိဘူးဆိုရင်တော့ဒုက္ခလို့သတ်မှတ်ထားတာတဲ့ဟုတ်ရဲ့လားအဲ့ဒါကိုမြတ်စွာဘုရားကအရိယာသူတော်စင်တို့ရဲ့အမြင်နဲ့ဆန့်ကျင်ဘက်ဖြစ်ပုံကိုဘယ်လိုဆက်ပြီးတော့ပြောလဲဆိုတော့အဲ့ဒီသုတ်တန်ထဲမှာလေနော်မြတ်စွာဘုရားဟောထားတာကဒုက္ခဒိဋ္ဌမရိယေပိတက္ကာယတ္တနိရောဓနံအရိယာအရှင်သူမြတ်တွေကတော့အဲ့ဒီတရားတွေရဲ့ချုပ်ဆုံးရာကိုပဲချမ်းသာဒုက္ခလို့အမှန်အတိုင်းမြင်နေတဲ့ဟုတ်ရဲ့လားအဲ့ဒါလို့အမှန်တိုင်းမြင်တော့သဗ္ဗလောကေနပတ္တတံအလုံးစုံသောလောကလူသားတွေနဲ့ဆန့်ကျင်ဘက်ကြီးကိုဖြစ်ရောတဲ့ဟုတ်လားလူတွေကဒီ6ပါးကိုဒုက္ခဟုတ်လားဒီ6ပါးမရှိရင်ဒုက္ခအရိယာသူတော်ကောင်းတွေကတော့ဒါတွေချုပ်သွားမှချမ်းသာလို့မြင်တဲ့အတွက်ကြောင့်အရိယာသူတော်ကောင်းကြီးတို့ရဲ့အမြင်ကလောကကြီးတစ်ခုလုံးနဲ့ဆန့်ကျင်ဘက်ကြီးကိုဖြစ်နေတာတဲ့ဟုတ်ရဲ့လားအဲ့ဒါမြတ်စွာဘုရားဟောထားတာနော်ဘယ်လောက်ထိမြတ်စွာဘုရားဆက်ပြီးတော့ပြောထားတုံးဆိုတော့လောကကြီးကဒုက္ခလို့မြင်တာကိုအရိယာသူတော်စင်တွေကဒုက္ခလို့မြင်နေတဲ့ဟုတ်လားလောကကြီးကဒုက္ခလို့မြင်တာကိုအရိယာသူတော်စင်တွေကဒုက္ခလို့မြင်တယ်လောကကြီးကဒုက္ခလို့သတ်မှတ်တာကိုကြားတော့အရိယာသူတော်စင်ကြီးတွေကဒုက္ခလို့မြင်နေတဲ့အမြင်တွေကအဲ့လိုဆန့်ကျင်နေတာဟုတ်ရဲ့လားဒါကြောင့်မို့လို့ဒီသမုဒ္ဒရာကြီး6ဆင်းထဲမှာဒကာဓမ္မတို့ဦးဇင်းတို့တွေဘယ်လောက်အချိန်နေပေးသလဲဘဝတွေပေးသလဲဒါကအပေါ်ယံပေါ့နော်ထပ်ထပ်ပို့ပြီးတော့လေးလေးနက်နက်ပြောရရင်ဒါတွေနဲ့ပတ်သက်ပြီးတော့မကောင်းမှုတွေဘယ်လောက်ထိဆက်ပြီးတော့ဖြစ်သွားနိုင်မလဲဒါကတော့ကြမ်းကြမ်းထမ်းထမ်းပေါ့ဟုတ်ရဲ့လားအဲ့ဒါတွေကိုစဉ်းစားပြီးတော့ဒုတိယသမုဒ္ဒသုတ်တံအရာကူးမြောက်ဖို့ဖြတ်တန်းဖို့အင်မတန်ခဲရင်းတဲ့သမုဒ္ဒရာကြီး6ခုကိုနားလည်ကြရမှာဟုတ်ရဲ့လားအဲ့ဒါဦးဇင်းတို့ပထမသမုဒ္ဒသုတ်တံအရာမျက်စိနာနာလျှာကိုယ်စိတ်တည်သမုဒ္ဒရာကြီး6ခုဒုတိယသမုဒ္ဒသုတ်တံအရာအစင်းအတန်အနတ်အရသာအတွေ့အထိအကျဉ်းအစီဓမ္မယုံတို့သည်သမုဒ္ဒရာကြီး6ခုသူနီးနဲ့သူဖြတ်တန်းဖို့မခဲရင်မို့လားခဲရင်တာပေါ့နော်ဖြတ်တန်းဖို့အင်မတန်ခဲရင်ဦးဇင်းတို့ဖြတ်တန်းဖို့ဘလောက်ခဲရင်တယ်လဲဆိုတာလေးကိုနည်းနည်းလေးပြောပြမယ်မြတ်စွာဘုရားလက်ထက်ကယဟန်တော်လေးတစ်ပါးမတုကမတယောက်ကိုအကြောင်းပြုပြီးတော့သာသနာပေါ်မှာမပြောဘူးဆိုတာကိုမြတ်စွာဘုရားကြားတယ်ကြားတဲ့အခါကျတော့အဲ့ဒီယဟန်တော်လေးကိုရှေ့တော်မောက်ခေါ်ပြီးတော့ရှစ်သားကြားတဲ့အတိုင်းဟုတ်သလားလို့မေးတယ်ပြီးတော့ယဟန်တော်လေးကလည်းမညာဘူးမှန်ပါတယ်ဘုရားလို့လျှောက်တယ်လျှောက်တော့မြတ်စွာဘုရားကဖြေသာအောင်ပြောတယ်လို့ပဲပြောရမလားမသိဘူးဘာပြောလဲဆိုတော့ရှစ်သားတဲ့မျက်မှော်တောင်ကြီးကိုတောင်လှုပ်ရှားသွားစေနိုင်တဲ့လေဟာတိရွက်6ကိုဘယ်ပြောပေါ်ရာရှိပါမလဲတဲ့ဒါလေးပြောတယ်သိလားဒီစကားလေးပြောတယ်နော်မျက်မှော်တောင်ကြီးကိုတောင်လှုပ်ရှားသွားစေနိုင်တဲ့လေဟာတိရွက်6ကိုတော့အသာကလေးပဲတိုက်လွှင့်ပြစ်လိုက်မှာပေါ့တဲ့
ဆိုလိုတာကငါဖရာအလောင်းတော်ကြီးတောင်အရင်အမှဘဝမှာဒီကိလေသာတရားတွေရဲ့နှောက်ယှက်မှုတနည်းအားဖြင့်ပထမသမုဒ္ဒသုတ်တံရပြောမယ်ဆိုလှိုင်းကြီးတွေထမ်းခဲ့တဲ့ဝဲကြီးတွေလဲခဲ့တယ်ဒုတိယသမုဒ္ဒသုတ်တံရပြောမယ်ဆိုရင်တော့အဖန်ဖန်နစ်မုန်းခဲ့တယ်သင်္ချစ်သားတို့လိုတာမန်ပုဂ္ဂိုလ်ကူးမြောက်ဖို့မလွယ်ဘူးဆိုတာဒါတဘာဝပဲဆိုတဲ့အဓိပ္ပာယ်မျိုးပြောပြပြီးတော့မြတ်စွာဘုရားဇတ်တော်လေးတစ်ပုဒ်ပြောပြတယ်တခုသောဘဝတုန်းကဦးဇင်းတို့ဘုရားလောင်းကြီးကရှင်မင်းကြီးတစ်ပါးရဲ့ပရောဟိတ်အမတ်ကြီးရဲ့သားဖြစ်တယ်နာမည်ကလောမကတ္တပါတဲ့ဘုရင်ကြီးမှလည်းပဲသားတစ်ယောက်ရှိတယ်ဗြဟ္မတတ္ထတဲ့အဲ့ဒီဘုရင်ကြီးရဲ့သားမင်းသားလေးနဲ့ဦးဇင်းတို့ဘုရားလောင်းကငယ်ငယ်လေးတွေကစလက်ပင်ဖက်ပြီးတော့အတူတူကြီးလာတာနောက်တော့ရှင်ဘုရင်ကြီးနဲ့ရွာစာကံတော်ကုံတော့ဗြဟ္မတတ္ထမင်းသားကရှင်ဘုရင်ဖြစ်မှာပေါ့နော်အဲ့ဒါလိုဘုရင်ကြီးနဲ့ရွာဆံပြီးဗြဟ္မတမင်းသားလေးရှင်ဘုရင်ဖြစ်တော့မယ်ဆိုတာလေဘုရားလောင်းကသိလဲသိရောဘာစဉ်းစားလဲဆိုတော့ဒီငါတငယ်ချင်းရှင်ဘုရင်ဖြစ်ရင်ငါကိုလည်းယာတုဌာနနတတွေလက်လာပါတွေနဲ့တေချာပေါက်ချီမြောက်တော့မှာပဲတဲ့အဲ့ဒါတွေရလာရင်အဲ့ဒါတွေပြည့်စုံလာရင်အဲ့ဒီကိစ္စတွေလုံးပန်းနေရတာနဲ့မြင့်မြတ်စင်ကြယ်တဲ့အေးချမ်းတဲ့အလုပ်ကိုငါလုံးနိုင်မှာမဟုတ်ဘူးဒါကြောင့်အဲ့ဒါတွေမရသေးခင်မှာခက်မသွားသေးခင်မှာငါဘာလုပ်မလဲဆိုဆုံးဖြတ်ချက်ချတယ်ဗျသိလားဘာလုပ်လဲဆိုတော့ပိုင်ဆိုင်မှုတွေပတ်သက်မှုတွေအကုန်စွန့်ပြီးတော့ဟိမွန်တာကိုဘယ်သူမှမပြောဘဲနဲ့အသာလေးတယောက်တည်းထွက်သွားတာအော်စရာမကောင်းဘူးလားကောင်းတယ်နော်မြင့်မြတ်တာကိုလှုပ်ဖို့အတွက်အနှောင့်အယှက်ဖြစ်မှာဆိုလို့အနှောင့်အယှက်မလာခင်ကစပြီးတော့ကြိုးပြီးတော့ထွက်သွားတာဒါသူတော်ကောင်းတို့ရဲ့အမြင်ပေါ့တရားဓမ္မတို့ဦးဇင်းတို့တွေကတော့ဒါတွေကိုပဲကိုကတမျက်တနိုးနဲ့တကယ်ကိုခဲရခဲစီကြကုတ်ကြခဲလိုက်ပြီးတော့ရှာနေရတာကိုဗျဟုတ်လားအဲ့ဒါနဲ့သူကတိုးရဲရောက်တော့9ရက်လောက်အတွင်းမှာပဲဇံအပိညင်ချမ်းသာနဲ့သူပြည့်စုံတယ်အဲ့ဒီဘဝမှာဘုရားလောင်းကြီးကအင်မတန်အကျင့်ပြင်းထန်တယ်လို့ဆိုတယ်အဲ့ဒါလိုအကျင့်ပြင်းထန်တော့ဘုရားလောင်းရဲ့တကူအရှိန်ကြောင့်တရားမင်းရဲ့ပန္တုကပလာမြတ်ကြောက်ဖြာတင်းမာပူနွေးတဲ့အချင်းရာကိုပြတယ်လို့ဆိုတယ်ဒါကစာလို့ပြောတာပေါ့နော်အဲ့ဒီမှာတရားမင်းကဒီရတဲ့သူမြတ်ဟာဒီလောက်ပြင်းပြင်းထန်ထန်ကျင့်နေတာဟာငါနေရာကိုရည်ရွယ်ထားပုံရတယ်လို့သူ့နေရာပြောက်မှာကိုစိုးရိမ်တာတရားကအဲ့ဒါနဲ့ဘာလုပ်လဲဆိုတော့ဒါနှစ်ပေါင်းတော်တော်ကြာလာပြီဒီအဖြစ်ဖြစ်လာတာကနော်အဲ့ဒါဘယ်ပြမတဲ့ရှင်ဘုရင်ကလည်းတော်တော်ကြီးတောင်အသက်ကြီးပြီပေါ့အဲ့ဒါပြမတဲ့ရှင်ဘုရင်ရဲ့အိယာတိုက်ခန်းကိုညသကောင်လောက်မှရောက်လာတာတရားမင်းကရောက်လာပြီးတော့ငါလိုမအိုမနာမသိအမြဲတမ်းတရားစည်းစိမ်လိုမျိုးချမ်းသာတဲ့စည်းစိမ်ကိုတင်ရခြင်းသလားလို့မေးတာရခြင်းတော့ဘုရင်ကြီးကလည်းရခြင်းကြောင်းမှာရခြင်းရင်ဘာလို့ရမလဲဆိုတာကိုအမိန့်ရှိပါဆိုတော့တင့်ရဲ့တငယ်ချင်းလောမကတ္တပကိုနန်းတော်ခေါ်ပြီးတော့အခြေလေးချောင်းရှိတဲ့တိဋ္ဌံတွေကိုလေပင်ဖြတ်စီပြီးတော့ရစ်ပူတော်စီမယ်ဆိုလို့ရှိရင်တင့်ကိုအဲ့လိုစည်းစိမ်ချမ်းသာနဲ့ပြည့်စုံအောင်ငါဖန်တီးပေးမယ်လို့တရားမင်းကအဲ့လိုပြောတာပြောတော့မနဲ့လင်းလာတော့ဘုရင်ကြီးကတေရအမတ်ကိုခေါ်ပြီးတော့ဘုရားလောင်းစီကိုလွှတ်တယ်အကျိုးအကြောင်းပြောပြပြီးတော့ပေါ့လေအဲ့တော့တော်ရဲရောက်ပြီဆိုတော့တေရအမတ်ကဘုရားလောင်းကိုလျှောက်တော့ဘုရားလောင်းကမတရားမှုကိုပြုပြီးမှရမယ်ပြည်စုံခြင်းကိုငါဆက်ဆုပ်လှတယ်တဲ့ဘုရားလောင်းကပညာရှိသူတော်ကောင်းတွေဟာမဟုတ်တာလုပ်ပြီးတော့ရမယ်ပြည်စုံခြင်းကိုဘယ်တော့မှမမျက်နှိုးဘူးလို့ဘုရားလောင်းကအဲ့လိုပြောတာဒါစိတ်ရင်းအတိုင်းပြောတာနော်သူဘယ်လိုနည်းနဲ့မှအဲ့ဒီတိဋ္ဌံတွေကိုလည်းပင်ဖြတ်ပြီးတော့ရစ်ပူဇော်ရာကိုသူမလိုက်နိုင်ဘူးပေါ့အဲ့လိုပြောတော့တေရအမတ်ကလက်လျှော့ပြီးတော့ပြန်လာနတ်နဲ့ရောက်တော့ဘုရင်ကြီးကိုအကြောင်းစုံလျှောက်တော့ဘုရင်ကြီးကလည်းတိတ်ချစ်မြတ်နိုးတဲ့တငယ်ချင်းဆိုတော့သူစိတ်မပိုင်ရင်လည်းနေပါစေဆိုပြီးတော့ထားလိုက်ရောအဲ့တော့တော်တော်လေးလေးကြာရောတရားမင်းကတခါရောက်လာပြန်တယ်မခေါ်ဘူးလားတင်ဒီစည်းစိမ်ကိုမရချင်ဘူးလားထပ်ပြီးတော့သွေးဆောင်ဖျားယောင်းပြန်တော့ဘုရင်ကြီးကမနဲ့လင်းတော့တေရအမတ်ကိုခိုင်းပြန်တယ်ဒီတခါတော့တရားမင်းပေးတဲ့အကြံနဲ့ခိုင်းတာတရားမင်းကဘယ်လိုပေးလဲဆိုတော့ဘုရင်ကြီးကဒီယတိဟာခေါ်မရဘူးဆိုတော့ခေါ်ရခြင်းတယ်ဆိုရင်လွယ်တယ်တဲ့သင်ရဲ့သမီးတော်စန္ဒဝတီဒေဝီကိုယထာပေါ်တင်ပြီးတော့တကယ်လို့လိုက်ခဲ့မယ်ဆိုရင်ဒီသမီးတော်ကိုပေးမယ်လို့ပြောပြီးတော့ခေါ်ပါတဲ့ဒါတရားမင်းသင်ပေးတာပေါ့နော်အဲ့ဒါနဲ့ဘုရင်ကြီးကအမိန့်ရှိတော့တေရမတ်ကစန္ဒဝတီကိုယထာပေါ်တင်ပြီးတော့ဟိမွန်တာကိုဒုတိယအကြိမ်သွားပြန်တယ်ကိုရောက်တော့သမီးတော်ကိုယထာထဲမှာထားပြီးတော့ပထမခြေချင်းဆင်းပြီးတော့လျှောက်တယ်ရှင်ဘုရားနန်းတော်ကိုလိုက်ခဲ့ပါအဲ့တော့ငါမလိုက်နိုင်ဘူးအဲ့ဒီလိုပြောတဲ့အချိန်မှာ
တရားမကလက်ဖြောက်တီးပြီးတော့မင်းသမီးကိုယထာဘောကဆင်းစေတယ်အဲ့ဒီမှာဘုရားလောင်းကိုဗာဆက်ပြောလဲဆိုတော့အရှင်ဘုရားတကယ်လို့လိုက်ခဲ့မယ်ဆိုရင်ဒီသမီးတော်ကိုရှင်ဘုရားကိုပေးမယ်ရှင်ဘုရားရလိမ့်မယ်အဲ့ဒီမှာဘုရားလောင်းကချအပ်သောမျက်လွှာကိုဖွင့်ပြီးတော့ကြည်တယ်တဲ့ဒါလေးပါတယ်သိလားအဲ့ဒါလိုလဲကြည်လဲပြီးတော့ဆုံးဖြတ်ချက်တစ်ခါတည်းကြားတယ်ငါနန်းတော်ကိုလိုက်မယ်တဲ့အဲ့ဒါနန်းတော်ကိုပြန်တော့ဘုရားလောင်းကတော့အရင်ယထာတဲ့ကိုရောက်နေတယ်လို့ဆိုတယ်ဟုတ်လားအဲ့တော့ဦးဇင်းကစဉ်းစားကြည့်တယ်မြတ်စွာဘုရားဟောတာလေးကိုနော်စဉ်းစားကြည့်တယ်ဒီယတိသူမြတ်တွေအင်မတန်အဆင့်မြင့်တဲ့အတန်းအစားကနေပြီးတော့ယတိဝေလာတာနော်သူ့မှာစိတ်ရင်ချမ်းသာနဲ့လည်းပြည့်စုံတယ်ဒီအာယုံ၅ပါးကိုသူအလိုရှိသလောက်လွယ်လွယ်ကူကူမရနိုင်ဘူးလားရနိုင်တဲ့ဘဝကနေသူလာခဲ့တာတောထဲရောက်တော့လည်းပဲတာမန်လူတွေမခံစားနိုင်တဲ့ဇန်ချမ်းသာကိုသူမခံစားဘူးလားခံစားတယ်ဘယ်လိုပဲကြည့်ကြည့်အင်မတန်အဆင့်မြင့်တဲ့ပုဂ္ဂိုလ်တူတယောက်ဟုတ်လားသို့တော့တည်ငါအတွင်းမှာကြုံတွေ့လာတဲ့ယူပါယုံအဟုန်ကိုတီးမခံနိုင်လို့ဘုရားလောင်းရဲ့မျက်လုံးသမုဒ္ဒရာဟာကာမတဏှာအဓိဟုသောဝဲလေသွားတာအဲ့ဒီဝဲတဲ့ကိုလဲသွားတော့ပြန်ပြီးတော့ထွက်ဖို့လွယ်သေးသလားမလွယ်ဘူးဟုတ်ရဲ့လားဒါဘုရားလောင်းတော့ပြန်မထွက်နိုင်ဘူးနော်မထွက်နိုင်တော့အဲ့ဒါနန်းတော်ကိုရောက်လာတာနန်းတော်ရောက်လာတော့ဒေါသလှိုင်းကြီးတွေလည်းသူထန်လိုက်အောင်မယ်ဟုတ်လားဆက်ပြီးတော့နားထောင်ကြည့်နော်ဒါကာမဝဲတဲ့ကသူမထွက်နိုင်ဘူးလိုက်လာတယ်ကိုရောက်တဲ့အခါကျတော့ဘုရင်ကလည်းပင်တွဲခေါ်သွားပြီးတော့ရစ်ပူဇော်ဖို့ပြင်ဆင်ထားတဲ့နေရာကိုခေါ်သွားတယ်ဟိုလည်းရောက်သူ့ကိုတန်လျက်အပ်တယ်အဲ့ဒါဘုရားလောင်းကတန်လျက်ကြီးကိုကိုင်းပြီးတော့ဒီတတ္တဝါတွေကိုသူတတ်မှာဟုတ်ရဲ့လားဒါယူပါယုံအဟုန်ကြောင့်ဆက်ပြီးတော့ဖြစ်လာတဲ့လှိုင်းနေပေါ့ဟုတ်ရဲ့လားအဲ့ဒီမှာဦးဇင်းတို့တိုင်းသူပြည်သားတွေကဝိုင်းပြီးတော့អော်ကြတယ်လို့ဆိုတယ်အိုးအချင်းတို့လဟာအားရှိတယ်လို့ကြားဖို့တယ်နေဟာအားရှိတယ်လို့ကြားဖို့တယ်သမုဒ္ဒရာကြီးတွေဟာအားရှိတယ်လို့ကြားဘူးတယ်အဲ့ဒါတည်းပို့ပြီးတော့ယတိယဟန်တွေဟာပို့ပြီးတော့အားရှိတယ်လို့တို့ကြားဘူးတယ်တဲ့အခုသန္နာဝရီမာတုကာမဒီဟုသောအကြောင်းကြောင့်အားရှိတယ်ဆိုတဲ့ယတိယဟန်ရဲ့အားဟာဘယ်ရောက်သွားပြီလဲဆိုတဲ့သဘောမျိုးနဲ့ဝိုင်းអော်ကြတာလေအဲ့ဒါလည်းဘုရားလောင်းကရှေ့ရကောင်းမှမသိဘူးဟောရှုပ်ထွေးကုန်ပြီနော်ဒီကရမတို့စဉ်းစားနော်ဒီသုတ်တန်တစ်ခုလုံးနဲ့ရှင်းပြီးတော့စဉ်းစားနော်ဒုတိယသုတ်တံမှာတော့ယူပါယုံကိုသမုဒ္ဒရာလို့ခေါ်တယ်နော်အဲ့ဒီထဲမှာနစ်တယ်နစ်ပြီးရင်ရှုပ်မယ်ရှုပ်ပြီးရင်အပေတန်တရားကမလွတ်မြောက်နိုင်ဘူးခုဘုရားလောင်းရဲ့ဘဝဟာဘာဖြစ်လာပြီတော့ရှုပ်ထွေးသွားပြီဟုတ်ရဲ့လားအဲ့ဒါလို့ရှုပ်ထွေးသွားပြီအဲ့ဒါလို့နဲ့တခါတည်းသူနောက်မဆုတ်ဘူးအဲ့ဒီတန်လေကြီးကန်ပြီးတော့ကန်အကုန်လုံးပြင်ဆင်ထားတဲ့နောလာဥဒ္ဒဘာတွေဆင်ရတနာတွေမြင်းရတနာတွေတတ်မယ်ပေါ့အဲ့ဒါနဲ့ပထမဦးဆုံးသူကဘာတတ်ရမှာတုံးဆိုတော့ဆင်ရတနာကိုတတ်မယ်ဆင်ရတနာကရစ်တွင်းဘဝမှာဒုထောင်ပြီးတော့အရန်နဲ့အနေထားပြင်ဆင်ပေးထားတာအဲ့ဒါဘုရားလောင်းကတတ်မယ်လည်းပင်ဖြတ်မယ်ဆိုပြီးတော့တန်လေကြီးကိုခြီတော့အဲ့ဒီဆင်ရတနာကကြောက်လွန်းလို့အတင်းអော်တယ်တဲ့အဲ့ဒီမှာဆင်ကြီးကអော်တော့မြင်းတွေကអော်တယ်နွားတွေကអော်တယ်နောက်တော့လူတွေကပါဝိုင်းអော်ကြတော့အင်မတန်ကြောက်မက်ဖွယ်ရကောင်းတဲ့အတန်ကြီးစူးစီးမိသွားတာအဲ့ဒီကြတော့မှဘုရားလောင်းကတတိယသွားတာဟုတ်ရဲ့လားအဲ့ဒီတတိယသွားတော့မှတန်လျက်ကိုအောက်ပစ်ချပြီးတော့သင်ရဲ့သမီးဟာသင်ရဲ့သမီးပဲဖြစ်ပါစေအင်မတန်ရှုပ်ထွေးမှုတွေကိုဖြစ်စေတဲ့ဒီကိလေသာတရားတွေကိုအမြစ်ကပယ်တတ်နိုင်အောင်ငါကြိုးစားတော့မယ်ဆိုပြီးတော့ဘုရားလောင်းကတဖန်ပျောက်သွားတဲ့ဇံအပိညင်ကိုကတိုင်းပရိက္ခအဲ့ဒီနားနဲ့ပြန်စီးပြန်ပြီးတော့ပြန်ရတယ်လို့ဆိုတယ်ပါရမီပြည့်တဲ့ပုဂ္ဂိုလ်မှုတော်သေးတာပေါ့နော်အဲ့တော့ဦးဇင်းတို့စဉ်းစားကြရရှိတာကဒီလှိုင်းတွေဝဲတွေမထမ်းအောင်မလဲအောင်ဆိုတာတော်ယုံတန်ယုံအစွမ်းနဲ့မရနိုင်ဘူးနောက်ဒုတိယသမုဒ္ဒသုတ်တန်ရပြောမယ်ဆိုရင်ဒီသမုဒ္ဒရာကြီး6ခုထဲမှာမနစ်ဖို့ဆိုတာတော်ယုံတန်ယုံနဲ့မလွယ်ဘူးဟုတ်ရဲ့လားဒါကြောင့်လောကရဲ့ဖြစ်ပျက်နေတဲ့အဖြစ်ပျက်တွေနဲ့နှိုင်းယှဉ်ပြီးတော့ဦးဇင်းကစဉ်းစားတတ်စေချင်တာနော်အေးလှိုင်းလေတွေထံပုံတွေနစ်မြုပ်သွားပုံတွေဒါတွေတည်းပဲလူတွေဟာဒကာဓမ္မတို့ဦးဇင်းတို့တတ္တဝါတွေဟာရှုပ်ထွေးနေကြလားဟုတ်ရဲ့လားရှုပ်ထွေးနေကြလားဟိုဦးဇင်းတို့မေမျိုးဟိုဘက်မှာရေချမ်းအိုးဆိုတဲ့ရွာရှိတယ်လေအဲ့ဒီမှာဒကာကြီးကထမင်းစားရင်အမြဲတမ်းငရုတ်သီးလေးပါမှတဲ့ဟုတ်လားအဲ့ဒါကိုဒီနေ့တော့ဒကမာကြီးကထမင်းပြင်ကျွေးတာငရုတ်သီးကမပါဘူးမပါတော့အဲ့ဒါငရုတ်သီးမပါရကောင်းလားဆိုစိတ်တူပြီးတော့မိဘတွေမှာထမင်းစားရင်းနဲ့မိဘတွေကထင်းချောင်းဆွဲပြီးတော့ဒကမာကြီးကိုရိုက်လိုက်တာအဲ့ဒီနားတင်ပွဲချင်းပြီးတည်တယ်တဲ့ဟုတ်လားဘာဖြစ်တာတော့ယတ္တယုံထဲမှာနစ်မြုပ်သွားတာတနည်းအားဖြင့်ယတ္တယုံအဟုန်ကြောင့်
ဇိန်ဝါပတာရနဲ့ပတ်သက်ပြီးတော့လှိုင်းကြီးတွေထမ်းသွားကြတာဟုတ်ရဲ့လားအဲ့တော့ဒီအာယုံ6ပါးဓာရ6ပါးကိုတရားဓမ္မတို့ဦးဇင်းတို့ကြီးကြီးပြွန်ပြွန်နားလည်နိုင်မယ်ဆိုလို့ရှိရင်ဘဝဟာရှင်းလင်းလာမှာလွယ်ကူလာမှာဟုတ်ရဲ့လားအေးအဲ့တော့သမုဒ္ဒရာကြီး12ခုပေါ့ဟုတ်ရဲ့လားအဲ့တော့ဦးဇင်းကတရားရဲ့ဏိဂုံးပိုင်းမှာဒီသမုဒ္ဒရာတွေကိုဘယ်လိုကူးမြောက်အောင်ကြိုးစားရမလဲဆိုတဲ့အပိုင်းလေးကိုပြောမယ်လို့ပြောခဲ့တယ်နော်အေးဒီမြတ်စွာဘုရားရဲ့သာသနာတော်မြတ်ကြီးဟာဒီသမုဒ္ဒရာကြီး6ခုကိုကူးမြောက်ဖို့အတွက်ဒါဦးဇင်းတို့ဒီသုတ်တန်ရဲ့ရှုထောင့်ကပြောမယ်ဆိုရင်အဲ့ဒါလိုပဲပြောရမှာဟုတ်လားမြတ်စွာဘုရားရဲ့အဆုံးအမဘယ်နည်းနဲ့ကူးမြောက်ကြမလဲဆိုရင်အတူဆုံးနည်းနဲ့ပြောမယ်ဆိုရင်တော့အမှန်မြင်တဲ့နည်းနဲ့ကူးမြောက်ကြရမှာဒီတဲ့ဘယ်နည်းနဲ့ကူးမြောက်ကြမလဲအမှန်မြင်တဲ့နည်းနဲ့ကူးမြောက်ကြရမှာပထမမျက်စိနာနာလျှာကိုယ်စိတ်ရှိတယ်နော်ဒုတိယအစဉ်အတန်အနံ့ရတာအတွေ့အထိရှိတယ်နော်ဒီ12ခုရဲ့သဘောတဘာဝအမှန်တွေကိုမြင်အောင်ကြိုးစားရမှာဒီ12ခုရဲ့သဘောတဘာဝအမှန်ကဘာလဲဆိုတော့အတူဆုံးပြောရရင်တော့အမြဲတမ်းပြောင်းလဲနေခြင်းအမြဲတမ်းပြီးဆုံးသွားနေခြင်းအနိစ္စလက္ခဏာပေါ့အဲ့ဒါဒီ12ခုရဲ့သဘောတဘာဝအမှန်ပဲမျက်စိဟာအမြဲတမ်းပြောင်းလဲနေတယ်ပြောင်းလဲနေလို့မှုံလာတယ်မွဲလာတယ်ဆိုတာဖြစ်တာပေါ့ဟုတ်လားမပြောင်းလဲဘူးကောင်းနေတဲ့အခြေအနေလေးဟာပြီးမသွားဘူးဆိုရင်အဲ့ဒီကောင်းတာလေးနဲ့အမြဲထာဝရတည်နေမှာပေါ့အမြဲထာဝရတည်သလားမတည်ဘူးမတိမတာသူအမြဲတမ်းမဖြစ်နေတော့ပြောင်းလဲနေတယ်အဲ့ဒါလိုပဲနားနာလျှာကိုယ်စိတ်အစဉ်အတန်အနံ့ရတာအတွေ့အထိအကုန်လုံးရဲ့အမှန်တရားတွေအမြဲတမ်းပြောင်းလဲနေခြင်းအမြဲတမ်းပြီးဆုံးသွားနေခြင်းဟုတ်လားအဲ့ဒီအမှန်တရားဖြစ်တဲ့ပြီးဆုံးသွားနေခြင်းဆိုတာကိုအမှန်တိုင်းသိရင်အဲ့ဒါကိုတမ္မာဒိဋ္ဌိလို့ခေါ်ရတာဟုတ်လားအမှန်ကိုအမှန်တိုင်းသိရင်တမ္မာဒိဋ္ဌိအဲ့ဒီတမ္မာဒိဋ္ဌိကိုဖြစ်အောင်လုပ်မယ်ဆိုလို့ရှိရင်တမ္မာသင်္ကပ္ပအစရှိတဲ့မဂ်ကင်9ပါးအပါအဝင်မဂ်ကင်10ပါးမပြည့်စုံဘူးလားပြည့်စုံတယ်အဲ့ဒီမဂ်ကင်10ပါးဒီပင်လျင်လှေဖြစ်တယ်ဖောင်ဖြစ်တယ်သမုဒ္ဒရာကိုဒီမဂ်ကင်10ပါးဒီဟူသောဖောင်တို့လှေတို့နဲ့ကူးရမှာဟုတ်ရဲ့လားမျက်လုံးသမုဒ္ဒရာကိုလွန်မြောက်အောင်အစင်းသမုဒ္ဒရာကိုလွန်မြောက်အောင်ဘယ်လှေဘယ်ဖောင်ကိုစီးရမှာတော့မဂ်ကင်ဖောင်ဒီဟူသောသမုဒ္ဒရာကိုဖြတ်တန်းဖို့အတွက်ဒီဖောင်လိုအပ်တယ်ဟုတ်ရဲ့လားအေးအဲ့တော့မဂ်ကင်10ပါးမှာလည်းဦးဇင်းတစ်ခုတည်းပဲပြောလိုက်တာနော်တမ္မာဒိဋ္ဌိဟုတ်ရဲ့လားအမှန်ကိုအမှန်တိုင်းမြင်တာအမှန်ကပါလေမြဲတမ်းပြီးဆုံးသွားနေခြင်းဟုတ်လားဒကာဓမ္မတို့ဦးဇင်းတို့ဒီမဂ်ကင်မရှိဘူးတာမန်အချိန်မှာဆိုလို့ရှိရင်အမှန်ကိုအမှန်တိုင်းမမြင်ဘူးဗျဟုတ်လားအမှန်ကိုအမှန်တိုင်းမမြင်ဘူးဆိုကြပါစို့လူတယောက်ကိုမြင်တယ်ဆိုရင်ဒါယောက်ျားလားမိန်းမလားပထမသိမှာပဲတက်မစင်းသားပဲနဲ့တောင်သိမသိဘူးလားသိတယ်နော်အဲ့တော့ဒါယောက်ျားပါလို့ပြောတယ်ဆိုကြပါစို့အဲ့တော့တစုံတယောက်သောပုဂ္ဂိုလ်ကဒါယောက်ျားဆိုလို့ရှိရင်ဟုတ်ပြီခေါင်းကိုကန်ပြီးတော့တိုင်ဒါယောက်ျားလားခေါင်းလားလို့ပြောရင်ဘယ်လိုပြောမလို့ခေါင်းလို့ပြောမယ်ကန်ယောက်ျားဆိုတဲ့အမြင်ကမှားယွင်းသွားပြန်ပြီနော်အမှန်မမြင်တဲ့အကြောင်းကိုပြောနေတာနော်အဲ့ဒီခေါင်းကိုမှတခါစပင်မွေးကိုကန်ပြီးတော့ဒါခေါင်းလားစပင်မွေးလားလို့မေးရင်ခေါင်းအဖြစ်ကနေစပင်မွေးအဖြစ်ကိုရောက်သွားပြန်ပြီဟောအမြင်တွေကနော်အဲ့ဒါလိုမှောင်မှားနေတာအဲ့ဒီစပင်မွေးကိုပဲအစိတ်မွားထုထောင်းပြီးတော့ဒါစပင်မွေးလားအမှုံလေးတွေလားလို့မေးရင်အမှုံလေးတွေဖြစ်အောင်မယ်ဟုတ်ရဲ့လားအဲ့တော့တာမန်အမြင်ဟာမှန်သလားမမှန်ဘူးအပေါ်ယံပဲမှန်တာပြောဆိုလို့ရယုံလောက်ပဲမှန်တာတကယ်နဲ့စဉ်းစားလိုက်ရင်ဒကာဓမ္မတို့ဦးဇင်းတို့တာမန်အပေါ်ယံအမြင်တွေဟာတခုမှမမှန်ဘူးအမှားတွေကြီးပဲဟုတ်ရဲ့လားအဲ့ဒီတော့အမှန်မြင်တယ်ဆိုတာခုနတုန်းကပြောတယ်ပြီးဆုံးသွားခြင်းကိုမြင်မှဒါအမှန်မြင်တာဟုတ်ရဲ့လားခုဆိုကြပါစို့ဘဝတန်တရားတစ်လျှောက်ယုံနံတို့ရဲ့စင်စစ်မပြတ်ဖြစ်ပေါ်နေတာကိုတန်တရားလို့ကြားဘူးတယ်နော်ဒကာကြီးဒီမကြီးမြဟုတ်လားအဲ့တော့အရင်ဘဝကယုံနံနေရှိခဲ့တယ်ဒီဘဝဆိုတာအရင်ဘဝကယုံနံရဲ့အဆက်ပဲမဟုတ်လားအဲ့တော့အရင်ဘဝကယုံနံဟာဘာဖြစ်ခဲ့ပြီတော့ပြီးဆုံးခဲ့ပြီ။ကဲအရင်ဘဝယုံနံမသိနိုင်လို့မမြင်နိုင်လို့ထားလိုက်အောင်တော့ဒီဘဝယုံနံဟုတ်လားဆယ်စုနှစ်စီပိုင်းလိုက်အရင်ဆယ်စုနှစ်ဘာဖြစ်ခဲ့ပြီတော့ပြီးဆုံးခဲ့ပြီဒီနှစ်မှာလည်းပဲအရင်လပြီးဆုံးခဲ့ပြီအရင်ရက်ပြီးဆုံးခဲ့ပြီကဲမနေ့တုန်းကဟာလည်းပြီးဆုံးခဲ့ပြီနေ့လယ်တုန်းကဟာတွေပြီးဆုံးခဲ့ပြီတွေ့ခဲ့တယ်ကြုံခဲ့တယ်ပြောခဲ့တယ်ဆိုခဲ့တယ်တွေးခဲ့တယ်ခံစားခဲ့တယ်အမျိုးကြုံခဲ့တယ်ဆုံခဲ့တယ်မနေ့တုန်းကနော်အခုဘာရှိသေးတော့ဘာမှမရှိတော့ပြီးတာမှထာဝရကိုပြီးသွားတာဘယ်တော့မှပြန်မတွေ့ရတော့မပြီးခြင်းနဲ့
ပြီးသွားတာဟင်တခါကြီးဒီမိုင်းများအဲ့ဒါဟုတ်ရဲ့လားထာဝရပြီးဆုံးသွားတာနော်အဲ့တော့မနေ့တုန်းကဟာမှထာဝရပြီးတာမဟုတ်ဘူးစောတော်တုန်းက၅ပါးတုလ၅ပါးတိလယူတုန်းကရုပ်တနံတက်တွေအခုရှိသေးသလားမရှိတော့ဘူးအကုန်လုံးပြီးဆုံးသွားပြီအကုန်လုံးပြီးဆုံးသွားပြီလို့အခုဦးဇင်းပြောနေတာကိုပဲအခုဘာဖြစ်သွားပြီတော့ပြီးဆုံးသွားပြီအဲ့တော့စင်ဆက်မပြတ်ဘာဖြစ်လိုက်နေတာတော့ပြီးဆုံးလိုက်နေတာအမြဲတမ်းအစ်စ်ကအစားထိုးပြီးတော့မနေဘူးလားနေအဲ့ဒီအချက်ကိုရှင်းအောင်လင်းအောင်မြင်ဖို့လိုတယ်မြင်ပြီဆိုလို့ရှိရင်အဲ့ဒီအမြင်ကိုများလာအောင်ပွားရမှာပထမအဆင့်မြင်အောင်ကြည့်ရမယ်နော်အဲ့ဒီအချက်ကိုကွယ်ပြဲလက်ခံနိုင်အောင်ပေါ့ကိုယ်စိတ်ထဲမှာသဘောကျအောင်အကုန်လုံးပြီးဆုံးလိုက်နေတာပဲဟုတ်တာပဲပြီးဆုံးလိုက်နေတာပဲပြီးတာမှထာဝရကိုပြီးသွားတာဟုတ်လားတမင်စားတဲ့အခါလဲကြည်လိုက်ချိုလိုက်တယ်ချင်းလိုက်တယ်ယူလိုက်တယ်အကုန်ပြီးတော့လိုက်နေနောက်ထပ်တစ်ခုထပ်ဖြစ်ဖို့ကြိုးစားတယ်ဖြစ်တာပါပဲပြီးတာပါပဲဟုတ်လားနောက်ထပ်ပြီးတော့ဖြစ်တာပါပဲအဲ့ဒီဖြစ်တာလဲပြီးသွားတာပါပဲဒီတိုင်းမပြီးတာပါရှိတော့ဘာမှမရှိဘူးအဲ့တော့ဒကာဓမ္မတို့ဦးဇင်းတို့ဟာအစ်စ်ဖြစ်နေတယ်ဆိုတာကိုသဘောမပေါက်ဖဲနဲ့အရင်တုန်းကဟာပဲအခုဟာလို့ထင်နေတာစိတ်ကဟုတ်လားတစ်ဆက်တည်းလို့ထင်တာသူ့ရဲ့ပြောင်းလဲမှုပြီးဆုံးမှုကလျင်မြန်လွန်းတော့အဲ့ဒီတန်တတိအစဉ်ကိုမျက်စိထဲမှာမမြင်မဲနဲ့ဉာဏ်ထဲမှာမမြင်မဲနဲ့ဒါကြီးကပဲပုံသဏ္ဍာန်ကြီးတစ်ခုအနေနဲ့တခါတည်းစိတ်ထဲမှာထာဝရသဘောမျိုးထင်နေတာဟုတ်ရဲ့လားအမြင်တွေကမှောင်မှားနေတာအဲ့ဒါကိုကအလေးအကျင့်လေးလုပ်ပြီးတော့ပြုစုပြောထောင်ပြီးတော့ပြီးဆုံးခြင်းသဘောအစ်စ်ဖြစ်ပေါ်လာခြင်းသဘောအဲ့ဒါအစ်စ်ဖြစ်တိုင်းကိုသာလိုက်ကြည့်မယ်ဆိုရင်ပြီးဆုံးခြင်းကိုသဘောပေါက်တယ်ပထမအဆင့်မှာပြီးဆုံးခြင်းကိုဒါတိုက်သဘောပေါက်အောင်ကြည့်ဖို့မလွယ်ဘူးဖြစ်ချင်းတွေကိုသာလိုက်ကြည့်ဟုတ်လားပထမအဆင့်နော်ဒီကမာကြီးကအလုတ်ပေးတရားလို့ပြောတာဦးစင်းကကမ္မထာဘုန်းကြီးလည်းမဟုတ်ဘူးဟုတ်လားဒါပေမဲ့ကိုနားလေတဲ့လောက်လေးပြောပြမယ်ဟုတ်လားအဲ့တော့ပြီးဆုံးခြင်းကိုသဘောပေါက်ခြင်းလို့ရှိရင်အမြဲဒလဇက်ဖြစ်နေတဲ့ဥစ္စာကိုလိုက်ပြီးတော့မြင်အောင်ကြည့်ဟောတစ်ခုဖြစ်လာပြန်ပြီတသဘောဖြစ်လာပြန်ပြီနောက်ထပ်တသဘောဖြစ်လာပြန်ပြီအခုအတန်နေရှိတယ်နော်ဒီအတုဒ္ဒရာပြောမယ်ဆိုမြင်နေတာရှိတယ်ကြားနေတာတွေရှိတယ်နမ်းနေတာစားနေတာထိနေတာရှိတယ်ဒီခန္ဓာကိုယ်ပေါ်ကြီးပေါ်မှာအမြဲတမ်းဒလဇက်တစ်ခုမဟုတ်တစ်ခုဖြစ်မနေဘူးလားနေတယ်ရိုးလေးနော်အဲ့ဒီတစ်ခုမဟုတ်တစ်ခုစိတ်ထဲမှာပေါ်လာပြီထင်ရှားလာပြီဆိုတဲ့ကိုယ်ကစားအဲ့ဒါဟာကိုယ့်အတွက်သိလိုက်เสียရပါပဲတကယ်တမ်းကတော့ဟုတ်ရဲ့လားအဲ့ဒီအချက်ကိုမြင်အောင်ကြည့်နော်ဖြစ်လာတယ်ဟောနောက်ထပ်တစ်ခုဖြစ်လာတယ်နောက်ထပ်တစ်မျိုးဖြစ်လာတယ်ဖြစ်တိုင်းကိုသာလိုက်ပြီးတော့တတိထားနေအဲ့ဒီဖြစ်တဲ့ကိစ္စကိုမစင်စားနဲ့ဟုတ်ရဲ့လားနောက်ထပ်ဖြစ်တဲ့သိတရားတစ်ခုကအရန်နဲ့အမြဲတမ်းရှိနေတယ်သိတဲ့အတိကနှေးတယ်နော်အင်မတန်နှေးတယ်သိတရားတွေကအမြဲတမ်းအရန်နဲ့မရှိဘူးလားရှိတယ်ဒီသိတရားတွေဟာဘာလို့စဉ်းစားနေဖို့အချိန်မရှိဘူးဟုတ်လားဖြစ်နေတာတွေကဒလဇက်ကြီးဖြစ်နေတာဆိုတော့အဲ့ဒီဒလဇက်ဖြစ်နေတဲ့အစ်ဖြစ်တာကိုဒါတက်နိုင်သမျှခက်စိတ်လိုက်ပြီးတော့မြင်အောင်ကြည့်ဒါကြောင့်မဟာစီစရောဘုရားကြီးကမြင်ရင်မြင်တယ်မှတ်ကြားရင်ကြားတယ်မှတ်နှစ်ချက်သုံးချက်မှတ်ပြီးတော့နောက်ထပ်တစ်ခုဖြစ်တာဇက်လိုက်ပဲသူကအနားမရှိမှတ်ခိုင်းတာစဉ်းစားခိုင်းတာလားမှတ်ခိုင်းတာလားမှတ်ခိုင်းတာသိခိုင်းတာဟုတ်လားဒါတိုင်းသိခိုင်းတာအခုသိလိုက်တဲ့အရာကိုဘာလဲလို့ထပ်ပြီးတော့စဉ်းစားချိန်မပေးဘူးအဲ့ဒီဖြစ်နေတာကိုပဲတဲ့သိအောင်မှတ်ခိုင်းတာအတိအမှတ်ပြုခိုင်းတာသိတရားတွေကအမြဲတမ်းရှိမနေဘူးလားရှိနေတာပေါ့ဒလဇက်ကြီးဖြစ်နေတာပဲအဲ့ဒီဖြစ်နေတာကိုသာဒလဇက်တိနေအောင်ကြိုးစားရင်ဖြစ်တိုင်းဟာပြီးဆုံးသွားပါလားဆိုတာကိုသဘောပေါက်တယ်ဟုတ်လားဖြစ်နေတာကိုသိမှပြီးသွားတာကိုသိတာနော်အခုဖြစ်နေတယ်နောက်ထပ်တစ်ခုဖြစ်တယ်သို့တော့ကဖြစ်တဲ့ဟာမရှိတော့ဘူးလေဟုတ်လားနောက်ထပ်ဖြစ်နေတာကိုသိလိုက်တိုင်းသို့တော့ကဖြစ်နေတာကိုသိလိုက်တဲ့စိတ်တွေရောဖြစ်နေတာရောမရှိတော့ဘူးလို့ဟောသိသွားတယ်သဘောပေါက်လားဓမ္မကြီးများအဲ့တော့ကိုယ်တာဝန်ကဖြစ်တိုင်းဘာလို့ရမှာတော့အတိအမှတ်ပြုရမှာဒါကြောင့်ဆရာဘုရားကြီးကဖြစ်တိုင်းမပြတ်ရှုမှတ်နေလျင်ယုံနာနှမျိုးကြောင်းကျိုးသိမြင်မမြဲဆင်းရဲဉာဏ်နဲ့ပေါ်လွင်အနတ္တတိယနိဗ္ဗာန်ဝင်လို့အတူချုပ်ရေးတာဓမ္မစီစောကြီးရေးတာနော်ဖြစ်တိုင်းမပြတ်ရှုမှတ်နေလျင်ရှုမှတ်နေရမှာတော့စဉ်းစားခိုင်းတာမဟုတ်ဘူးဖြစ်နေတဲ့အရာတိုင်းကိုဖြစ်တိုင်းရှုမှတ်နေရမှာသိနေရမှာဟုတ်လားဖြစ်တိုင်းမပြတ်ရှုမှတ်နေလျင်ဖြစ်တာတွေကအမျိုးမျိုးရှိတယ်နော်မြင်တာတွေကြားတာတွေနားတာတွေစားတာတွေထိတာတွေအများစုကတော့
မြင်တာရဲ့ကြားတာရဲ့တာမအချိန်မှာအဲ့ဒါတွေအင်မတန်များလိမ့်မယ်နော်တကယ်တရားထိုင်ပြီးတရားမှတ်ပြီးဆိုရင်တော့ဘယ်လိုအရာတွေများမယ်ထင်တော့မျက်စိကမှိတ်ထားတာဆိုတော့မြင်တာသိမ့်မရှိဘူးနားကတော့ပိတ်မရတော့ကြားတာတွေကတော့ဒလက်ဆက်ကြီးပဲဟုတ်လားအဲ့တော့ကြားတာရှိမယ်ဟုတ်လားပြီးရင်ထိတာရှိမယ်နမ်းနေတာသိမ့်မရှိဘူးစားနေတာသိမ့်မရှိဘူးတရားထိုင်နေရင်ဟုတ်တယ်မဟုတ်လားအဲ့ဒါဘာများမလို့ဆိုတော့အကြားများမယ်အထိများမယ်ထိတာလဲဒလက်ဆက်ကိုထိနေတာအတွင်းထဲမှာအသားချင်းထိတာရှိမယ်အပြင်ဘက်ကရာနဲ့ထိတာရှိမယ်ဟုတ်လားအဲ့တော့အကြားများမယ်အထိများမယ်ပြီးရင်ဘာများအောင်မလို့အတွေးများအောင်မယ်တကယ်တရားအထုတ်ပြီဆိုရင်ဒီသုံးချက်ကအင်မတန်အဖြစ်များမယ်လို့ထင်တယ်ဟုတ်လားအဲ့ဓာတွေကိုပေါ်တိုင်းတာဖြစ်တိုင်းတာဒလဇက်လိုက်ပြီးတော့အာအနာမပေးဘဲနဲ့တွန်းပြီးတော့တိအောင်လုပ်ဟုတ်ရလားအေးကြားတယ်ထိတယ်တိတယ်အဲ့ဒါကိုကတစ်ခုပြီးတစ်ခုထင်ရှားတာတစ်ခုနောက်ကိုသာလိုက်ဘာမှအစီအစဉ်တွေလဲဘာပြီးရင်ဘာမှတ်မယ်လို့ကြိုတင်စဉ်းစားမထားနဲ့ကိုယ်စိတ်ထဲထင်ရှားတဲ့ဥစ္စာကိုသာလိုက်ပြီးတော့ဒလဇက်ဘာလုပ်ရမှာတော့သိရမှာအဲ့ဒါလို့သိရင်ဖြစ်လာတယ်ပြီးတော့လေပြီးသွားတယ်မသိပြီဘူးလားသိနေအဲ့ဒီသိတာဒီအဲ့ဒါအမှန်သိတာပဲဟုတ်ရဲ့လားအဲ့ဒီအမှန်သိတဲ့တမ္မာဒိဋ္ဌိခေါင်းဆောင်တဲ့မဂ်ကင်၈ပါးစီသမုဒ္ဒရာကြီး12ခုကိုကူးမြောက်ဖို့အတွက်လှေပါပဲဖောင်ပါပဲတဲ့မြတ်စွာဘုရားကဟုတ်ရဲ့လားဒါကြောင့်ပြီးဆုံးသွားခြင်းကိုသိဖို့မလိုဘူးလားအေးအရင်တုန်းကဟာတွေဘာမှမရှိတော့ဘူးနော်အခုဟာပဲဟုတ်ရဲ့လားအဲ့တော့ဦးဇင်းကဒီစကားပြောလိုက်တော့ဆရာကြီးနန္ဒာသိန်းဆံပြောတဲ့ပုံမြင်လေးကိုသွားပြီးတော့အမှတ်ရတယ်ပုံမြင်လေးတွေဥပမာလေးတွေနဲ့ပြောရင်လူတွေရဲ့စိတ်ထဲမှာအင်မတန်မှတ်မိလွယ်တယ်ဒါကြောင့်အဲ့ဒါလေးကိုဏိကုံးကြောင့်ပြောအောင်မယ်နော်ဒီမှာကြီးများပုံမြင်ဟုတ်လားတရားဟောတာကတော့တနားရီတောင်ကျော်သွားပြီဒါပေမဲ့ပါဇက်ကနည်းနည်းအခြေအနေကောင်းနေသေးတယ်ပြောလိုက်အောင်မယ်ဟုတ်လားအေးအဲ့ဒီပုံမြင်ကဘာပြောလဲဆိုတော့တခါတုန်းကတဲ့မြင်းကြီးတကောင်ကခရုကိုကဲ့ရတယ်တဲ့ဘာလို့ကဲ့ရတုံးဆိုတော့မင်းဒီလောက်နှေးတာကွာနှေးလိုက်တာခရုကိုကဲ့ရတဲ့အခါကျတော့ခရုကမင်းငါ့ကိုနှေးတယ်လို့ပြောတယ်မင်းတတ္တိရှိရင်ငါနဲ့အပြေးပြိုင်မလားလို့ပြောတယ်တဲ့ပိဿယေမြင်းကိုခရုကအပြေးပြိုင်ဖို့စိန်ခေါ်နေတာနော်ဟုတ်လားသူ့မှာအကြံရှိတယ်အဲ့လိုပြောတော့မြင်းကရေတာပေါ့မင်းကငါအပြေးပြိုင်မလားဘယ်အချိန်ပြိုင်နေတယ်လဲအဲ့ဒီမှာခရုကအချိန်ကိုတိတိကျကျသတ်မှတ်လိုက်တယ်အဲ့ဒီနေ့အဲ့ဒီအချိန်မှာမင်းနဲ့ငါနဲ့ဘယ်နာကစပြီးတော့တာထွက်ပြိုင်နေအဲ့လိုဟုတ်ပြီဆိုပြီးတော့အဲ့ဒါနဲ့ခရုကသူ့ရဲ့ခရုအပေါင်းအသင်းတွေကိုအကုန်ခေါ်လိုက်တယ်ခေါ်ပြီးတော့သူနဲ့အရွယ်တူအဆင်းတူအယောင်တူခရုတွေကိုအကုန်စုလိုက်တယ်စုပြီးတော့မင်းတို့မြင်းသားစားခြင်းလားလို့မေးတယ်အဲ့တော့ခရုတွေကစားခြင်းတယ်မြင်းသားစားခြင်းဒီမြင်းသားစားခြင်းငါခိုင်းတဲ့အတိုင်းလုပ်ဘာလုပ်ရမလဲဆိုတော့သူအပြေးပြိုင်မဲ့လမ်းမှာတဖာလုံလောက်မှာတကောင်ကြိုတင်ပြီးတော့ရက်ခိုင်းထားတာခရုတွေအဲ့တော့သူကမြင်းကြီးနဲ့လည်းဂတိကဝတ်ပြုတ်ထားတာအဲ့ဒီခရုကဘာပြုတ်တာလဲဆိုတော့မင်းနဲ့ငါနဲ့အပြေးပြိုင်တဲ့အချိန်မှာဘယ်သူကနိုင်တယ်ဆိုတာကိုသိရအောင်ပြိုင်ဘက်ကိုတဖာလုံလောက်ရောက်လို့ရှိရင်မင်းပြေးနေတုန်းလားရှိရလားဆိုတာကိုတယောက်ကိုတယောက်ကြည့်ရမယ်လို့အဲ့ဒီဂတိကိုတောင်းတာအေးဟုတ်ပြီမြင်းကြီးကလည်းဟုတ်ရလားအဲ့ဒါနဲ့ခရုကအကြံနဲ့ဘာလို့ထားတော့ဆိုတော့တဖာလုံလောက်မှာသူနဲ့အရွယ်တူအယောင်တူခရုတွေကိုအကုန်လုံးသွားခိုင်းထားတယ်အဲ့ဒါပြိုင်မဲ့အချိန်ရောက်ပြီဆိုတော့ကမြင်းကြီးနဲ့တွေ့ကဲမင်းဂတိတော့မမေ့နဲ့နော်တဖာလုံလောက်ရောက်လို့ရှိရင်ကို့ပြိုင်ဘက်ကိုနဲ့အတူတူပြိုင်နေသေးသလားဆိုတာကိုသိအောင်လုပ်ရမယ်မေးရမယ်ဆိုဟုတ်ပြီဆိုပြိုင်မြင်းကစပြီးတော့အတင်းတုံးကြည့်တယ်တဖာလုံလောက်ရောက်ပြီဆိုတော့ဂတိအတိုင်းလှမ်းကြည့်တယ်ဟေးပြေးတော့လားဆိုတော့ဟိုဘက်ကခရုကဘာပြောလဲအေးပြေးတော့မေးအဲ့ဒါလည်းဟိုခရုကတင်ထားတာမြင်းကအဲ့လိုမေးရင်အဲ့လိုပြောဆိုပြီးအဲ့ဒါနဲ့ဟာပြေးတော့မေးဆိုတော့မြင်းကဒီကောင်မြန်လိုက်ရလားပိုးပြီးတော့အားဆိုင်ပြီးတော့ပြေးတယ်နောက်တစ်ဖာလုံလောက်ရောက်တော့ပြေးတော့လားလို့လှမ်းပြီးတော့ကြည့်ပြီးတော့မေးတယ်အဲ့တော့ဟိုဘက်ကခရုကဘာပြောလဲအေးပြေးတော့မေးလို့ပြောတယ်ဟာဒီကောင်ကြီးမြန်လိုက်ရလားဆက်ပြီးတော့ပြေးတယ်နောက်တစ်ဖာလုံလောက်ရရင်ဘာလို့ပြေးတော့လားလို့ဟိုဘက်ကခရုကဘယ်လိုပြောလဲပြေးတော့မေးအဲ့ဒါလို့နဲ့အတင်းဆွတ်ပြီးတော့ပြေးလိုက်တာအမောဆွတ်ပြီးတော့အဲ့ဒီမြင်းဟာနေရတယ်အဲ့ဒီကြတော့မှခရုတွေကဝိုင်းပြီးတော့မြင်းသားကိုစားကြတာတဲ့အဲ့ဒါဆရာကြီးကဘာပြောလဲဆိုတော့ငယ်တုန်းကအဲ့ဒီပုံမြင်ကိုဖတ်ရတော့မြင်းကြီးနဲ့အလိုက်တာပထမခရုလို့ပဲနောက်ခရုတွေကိုသူကထင်းနေတာကိုအလိုက်တာဒီအခုထပ်တွေ့ရတဲ့ခရုဟာအရင်ခရုမဟုတ်ဘူးလို့ तू ဒီလောက်လေးမှမသိရဘူးလားဆိုမြင်းကြီးကို तू အပြစ်တင်ခဲ့တယ်တဲ့
အသက်ကြီးလာတော့မှအဲ့ဒီမြင်းကြီးအားတယ်လို့ငါလည်းအာကြီးပါလားလို့သိတယ်တဲ့ဟုတ်လားဘာဖြစ်လို့ငါကအားတယ်လဲဆိုတော့သူတို့ဒီရုပ်တရားတွေအကြောင်းခုခေတ်ပညာတွေမှာအများကြီးသင်ရပါတယ်ဟုတ်လားဒီဆဲတွေကလပ်စီးတွေဟာအချိန်တိုင်းဘာဖြစ်နေတော့ပျက်စီးနေတယ်အချိန်တိုင်းအစ်စ်ထပ်ဖြစ်နေတယ်ဒါသိပညာရှင်အကုန်သိရနော်ဒီလူတွေဟုတ်လားအကြောင်းအားလျော်စွာဆဲတွေဟာအမြဲတမ်းကုံဆုံးသေဆုံးလိုက်ပြီးတော့အဲ့ဒီနေရာမှာနောက်ထပ်အစ်စ်အမြဲတမ်းပါတော့အစားထိုးနေတယ်တကယ်တမ်းအင်မတန်အနုစိတ်တဲ့မှန်ဘလူးနဲ့ကြည့်မယ်ဆိုဒီခန္ဓာကိုယ်ကြီးဟာဝယုံသုံးကဘာဖြစ်နေမယ်တော့ပျက်စီးနေမယ်ဟုတ်လားဒါလည်းပဲလူတိုင်းလည်းလက်ခံတယ်ဟုတ်လားသို့တော့အခုဖြစ်နေတဲ့အစ်စ်ဆဲတွေကိုအရင်ဖြစ်နေတဲ့အစ်စ်ဆဲတွေနဲ့တခုစီပဲလို့ခွဲခြားပြီးတော့လူတွေဟာမသိဘူးတခုတည်းလို့ထင်တယ်ဟုတ်လားတခုတည်းလို့ထင်တော့ငါဆွဲတွေအာမကြည့်ဘူးလားအားကြီးတာပေါ့အရင်ခရုပဲလို့ဒီခရုကိုဘာတော့ဆက်ပြီးတော့ထင်နေတာဟုတ်လားဒီခရုကိုအရင်ခရုပဲထင်တယ်ခုဒီကရမတို့ဦးဇင်းတို့တွေလည်းပဲအခုငါကိုပဲဒါတစ်ချောက်လုံးမလုပ်ထားတော့မိဝမ်းကောင်းကကျုပ်ကလေးကစငါပေါ့မှန်ကြည့်လိုက်တော့လေဒီရုပ်ကသိမပြောင်းဘူးလေတိတိသာသာကြီးဟုတ်တယ်မဟုတ်လားဒါပေမဲ့ကလေးတုန်းကနဲ့တော့လည်းမတူတော့ဘူးမဟုတ်လားဘယ်ချိန်ပြောင်းသွားတာလဲဒီကမာကြီးတွေရုပ်တွေကဘယ်ချိန်ပြောင်းသွားတာလဲအမြဲတမ်းပြောင်းနေတာဘယ်အချိန်လေးပြောင်းသွားတော့တိတိကျကျပြောလို့မရဘူးဟုတ်လားပြောမယ်ဆိုရင်ဘာလို့အချိန်တိုင်းပြောင်းနေတာအချိန်တိုင်းပြောင်းနေတာဟုတ်ရလားအဲ့တော့ဒီပုံမြင်လေးကိုဦးဇင်းတို့တရားဓမ္မတို့တွေစဉ်းစားတတ်ဖို့မလိုဘူးလားလူတွေမြင်းကြီးသာအားတာလားလူတွေကမအားဘူးလားအားတယ်နော်တူကိုအကုန်လုံးအားရကြီးပဲဟုတ်လားဒေသနာတော်နဲ့ညှိမယ်ဆိုရင်တကယ်လေတဲ့လူကအင်မတန်ရှားတယ်သိလားဟုတ်ရလားအခုယုံနံကိုအရင်ယုံနံလိုပဲထင်လားအခုယုံနံဟာအရင်ယုံနံဟုတ်သေးသလားမဟုတ်ဘူးတခုစီပဲဒါမှမဟုတ်ဘာမှမဆိုင်ဘူးတော့မဟုတ်ဘူးနော်ဥစ္စေတာဒိဋ္ဌိဖြစ်မှလည်းဆိုရတယ်ဟုတ်လားအရင်ယုံနံရဲ့အဆက်ပေါ့အရင်ယုံနံကနောက်ယုံနံတွေဖြစ်အောင်အကျိုးကျေးဇူးပြုခဲ့တာပေါ့ဟုတ်လားဒါပေမဲ့ तू ကတော့မရှိတော့ဟုတ်ရလားတခုတည်းတော့လည်းမဟုတ်ဘူးနော်ဒါကြောင့်ဦးဇင်းတို့ကျမ်းဂန်တွေကယုံနံဆိုတာနတိသောတဝိယမြည်ရည်တွေစီးနေသလိုပဲတဲ့မြည်ကြီးကိုဒီတိုင်းကြည့်မယ်ဆိုရင်တော့ရည်တွေဟာတခုတည်းတပြင်းတည်းလို့ထင်ရဟုတ်လားနောက်နေ့သွားကြည့်ရင်လည်းဟာဒီရည်တွေပဲလို့ထင်တယ်ဟုတ်လားဒါပေမဲ့သေချာကြည့်ပါမြည်ရည်ကိုကြည့်လိုက်မျက်စိမှိတ်ပြီးတော့နောက်တစ်ခါအဲ့ဒီနေရာကြည့်လိုက်စောတော့ကကြည့်တော့ကရည်ဟုတ်သေးသလားစောတော့ကကြည့်တော့ကရည်ကဒီနားမှာမရှိတော့ဘူးဒီနားမှာရောက်နေတာကနောက်ထပ်အသစ်ရည်ဟုတ်တယ်မဟုတ်လားဒါပေမဲ့လူတွေကအဲ့ဒီလိုနားလေကိုမလွယ်ဘူးဟုတ်ရလားဒါကြောင့်ကျမ်းဂန်တွေကဥပမာပေးတာယုံနံဆိုတာမြည်ရည်စီးနေတယ်လို့နရိသောတဝိယနောက်ပြီးတော့ဒီပဇာလာဝိယစီမိတောက်ကလေးတောက်နေတယ်လို့မိတောက်ကလေးကအမြဲတမ်းပြောင်းလဲနေတယ်နော်ဘာဖြစ်လို့လဲဆိုတော့မီးစာနဲ့စီနဲ့ကအမြဲတမ်းပြောင်းလဲမနေဘူးလားပြောင်းနိုင်လေးထွန်းလိုက်တယ်စဉ်းစားကြည့်နော်ပထမအပေါ်ပိုင်းမှာတောက်နေတဲ့မီးဟာအောက်ဆုံးဆုံးအခြေအနေမှာတောက်နေတဲ့မီးနဲ့တမီးလေးဖြစ်နိုင်မှာမလားမဖြစ်နိုင်ဘူးဘာလို့ဆိုတော့ပထမတောက်တဲ့မီးစာနဲ့စီနဲ့ကကုန်ခဲ့ပြီမီးစာနဲ့စီနဲ့တောင်ကုန်သွားမှတော့အဲ့ဒီမီးစာနဲ့စီကိုအစွဲပြုတ်ပြီးတော့လောင်းနေတဲ့မီးလည်းကုန်တာပေါ့ဒါပေမဲ့ဒီမီးတော့ကိုတတောက်သေးလို့ထင်တာဟုတ်ရလားအဲ့တော့တရားဓမ္မတို့ဦးဇင်းတို့တွေအမှန်မြင်ဖို့အရေးမကြီးဘူးလားရေးကြည့်တယ်အဲ့တော့အမှန်ဆိုတာပါလေအမြဲတမ်းပြောင်းလဲနေခြင်းအမြဲတမ်းပြီးဆုံးလိုက်နေခြင်းစင်စစ်မပြတ်ဖြစ်နေတယ်လို့ဖြစ်တိုင်းတော့အဲ့ဒီအရာတွေဟာလည်းအမြဲတမ်းပြီးသွားနေတာပြီးတာမှထာဝရပြီးသွားတာဟုတ်ရလားဘယ်တော့မှပြန်ပြီးတော့မတွေ့ရတော့ဘူးဟုတ်ရလားအဲ့ဒီအချက်တွေကိုမြင်မယ်ဆိုလို့ရှိရင်အဲ့ဒါဒီပင်လည်းသမုဒ္ဒရာတွေကိုကုမြောက်ဖို့လှေတပွဲဖောင်းတပွဲဖြစ်တယ်လို့မြတ်စွာဘုရားမဟောဘူးလားဟောတယ်ဟုတ်ရလားဦးဇင်းတရားဟောတာတနာရီနဲ့15မိနစ်ရှိတော့မယ်ဟုတ်ရလားအဲ့တော့ဒေသနာတွေကိုပြန်ပြီးတော့ချုပ်ကြရအောင်နော်ဒကာကြီးဒီမကြီးများဟုတ်လားပထမသမုဒ္ဒသုတ်တံအရာပြောလိုက်တယ်သမုဒ္ဒရာကြီး6ခုကမျက်စိနားနှာလျှာကိုယ်စိတ်သူ့ကိုသမုဒ္ဒရာကြီးတွေနဲ့တူတယ်ဆိုတာကဘယ်လိုဥပမာပေးလိုက်တာလဲအာယုန်ဒီဟူသောအဟုန်တွေဝင်ဆောင်လို့ရှိရင်လှိုင်းကြီးတွေထန်သွားနိုင်တယ်ဒေါသလှိုင်းပြောတာနော်ဝဲကြီးတွေလဲသွားနိုင်တယ်လောဘဝဲပြောတာနော်လှိုင်းကဖြစ်စီနိုင်တယ်ဝဲကထမြောက်ဖို့ခက်တယ်သူ့ဥပမာလေးနဲ့သူမကောင်းဘူးလားကောင်းတယ်အဲ့ဒါလိုပဲဒေါသကဖြစ်စီနိုင်တယ်လောဘကထမြောက်ဖို့ခက်တယ်ယုံထွက်ဖို့ခက်တယ်ရခြင်းပြီးရင်ရလိုက်မှကိုပြီးတော့တာမရမချင်းမပြီးဘူးဟုတ်ရလားရပြီးလည်းမပြီးပါဘူးလေအဲ့ဒီဥစ္စာကတကားရတာပြောရတာပါဟုတ်လားအဲ့ဒါပထမသုတ်တံအရာ
မျက်စိနာနာလျှာကိုယ်စိတ်သည်လှိုင်းထန်တတ်လို့ဝဲလေတက်လို့သမုဒ္ဒရာနဲ့တူတယ်လို့အကျဉ်းချင်းမှတ်ရမယ်နော်ဒုတိယသမုဒ္ဒသုတ်တံရပြောတဲ့သမုဒ္ဒရာကြီး6ဆင်းက6ခုကအစင်အတန်အနံအရာသာအတွေ့အထိဓမ္မယုံဟုတ်လားအဲ့ဒါကိုကြတော့ဘာနဲ့သမုဒ္ဒရာနဲ့ဘာကြောင့်သမုဒ္ဒရာနဲ့တူတယ်လို့ပြောရလဲကျေပြန်လွန်းလို့မပြီးနိုင်လို့တနည်းအားဖြင့်အဲ့ဒီတည်းပဲနစ်မြုပ်သွားလို့ဟိုဘက်ကန်းကိုရောက်အောင်ကူးမြောက်ဖို့ခေရင်လွန်းလို့သူ့ကိုပါလဲသမုဒ္ဒရာကြီးနဲ့တူတယ်လို့ပြောတာအဲ့ဒီတည်းမှာနစ်ပြီးတော့ပဲရှုပ်ထွေးမှုကြီး၃မျိုးနဲ့ဥပမာမပေးဘူးလားပေးတယ်နော်ခြီတွေးကြီးလို့စာပေါင်းတိုက်ကြီးလို့မြက်ထုံးကြီးလို့ရှုပ်ထွေးပြီးတော့အင်မတန်ဆင်းရဲတဲ့အပေတန်တရားကမလွတ်မြောက်နိုင်ကြဘူးလို့မြတ်စွာဘုရားကဟောတာဒါကြောင့်တရားဓမ္မတို့ဦးဇင်းတို့တွေဒီသမုဒ္ဒရာကြီး12ခုကိုလွန်မြောက်အောင်မကူးနိုင်သေးတဲ့မြတ်ဒုက္ခကလည်းမလွတ်သေးဘူးအဲ့တော့တရားကောင်းစဉ်ကဘယ်လိုပေးလိုက်တာတော့သမုဒ္ဒရာများကိုကူးပြီးသူတဲ့ဟုတ်ရလားသမုဒ္ဒရာများကိုကူးပြီးသူကဘယ်သူတော့ယဟန္တာပုဂ္ဂိုလ်ကိုပြောတာယဟန္တာဆိုတာအလိုလိုနေနဲ့ယဟန္တာဖြစ်တာလားမဟုတ်ပါဘူးခုနတုန်းကပြီးဆုံးသွားခြင်းဆိုတဲ့အတိပေါ့နော်အဲ့ဒီအတိကိုတိမ်ဖန်များစွာအလေးအကျင့်ပြုကြတဲ့ပွားများကြတဲ့ပုဂ္ဂိုလ်တွေကနေတဆင့်ယဟန္တာဆိုတာဖြစ်သွားတာပါဟုတ်ရလားအဲ့တော့တရားဓမ္မတို့ဦးဇင်းတို့တွေလည်းသာသနာနဲ့တွေ့တိုင်းဒီသမုဒ္ဒရာကြီးတွေကိုကူးမြောက်နိုင်တဲ့နီလန်းကိုရနေစေအခိုက်အတန့်ဒီနီလန်းကိုအသုံးချနိုင်တဲ့ရနိုင်တဲ့အခွင့်အရေးလည်းရှိနေတုန်းကလေးမှာအသုံးချလိုက်ဖို့မလိုဘူးလားနီလန်းလည်းသိတယ်နီလန်းအတိုင်းလုတ်တက်တဲ့အစွမ်းလည်းရှိတယ်လုတ်ဖို့ပဲလိုနေတာနော်မလုတ်တက်လို့မလုတ်တာမဟုတ်ဘူးလုတ်တက်တယ်ဟုတ်ရလားဘယ်လိုလုပ်ရမလဲဆိုတာလည်းသိတယ်လုံနည်းကိုလည်းသိတယ်လှုပ်လည်းလှုပ်တက်တယ်တကယ်မလှုပ်ကြလို့ပန်းနိုင်ကမရောက်ကြတာဟုတ်ရလားဒါကြောင့်လုံနည်းကိုသိတဲ့အခိုက်လှုပ်လည်းလှုပ်တက်တဲ့အခိုက်မှာလှုပ်လိုက်ပြီးတော့ပန်းနိုင်ရောက်အောင်ကြိုးစားဖို့မလိုဘူးလားလိုတယ်ဒါကြောင့်သမုဒ္ဒရာများကိုကူးပြီးသူလို့ဆိုရတဲ့ဘုရားယဟန္တာပိစေကဗုဒ္ဓအရှင်မြတ်တွေကိုအားကြပြီးတော့အဲ့ဒါတွေကိုပန်းနိုင်ထားပြီးတော့ကြိုးစားဖို့မလိုဘူးလားကြိုးလဲကြိုးစားနိုင်ကြပါစေပန်းနိုင်ကိုလည်းမြန်မြန်ဆန်းဆန်းရောက်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုပြီးတော့မေတ္တာပို့ပြီးတော့အဆုံးသတ်ကြရအောင်နော်ဝါတုတဗ္ဗမင်္ဂလာရခန္တုတဗ္ဗဒေဝတာတဗ္ဗဗုဒ္ဓနုဘာဝေနတရာဒုခိဘဝန္တုတိဘဝတုတဗ္ဗမင်္ဂလာရခန္တုတဗ္ဗဒေဝတာတဗ္ဗဓမ္မာနုဘာဝေနတရာဒုခိဘဝန္တုတိဘဝတုတဗ္ဗမင်္ဂလာရခန္တုတဗ္ဗဒေဝတာတဗ္ဗသံဃာနုဘာဝေနတရာဒုခိဘဝန္တုတိတေတုမာကံသင်တရားနာပိသပေါင်းသူတော်ကောင်းတို့သာတာအာလုံသောတတ္တဝါနန္ဒတို့အားသဗ္ဗမင်္ဂလာလောကီလောကုတ္တရာကောင်းဆိုသည်မြတ်မင်္ဂလာဝဝတိဘဝတုကောင်းစွာမသွေဖြစ်တော်မူကြပါစေတည်းသဗ္ဗဒေဝတာမိမိတို့ခန္ဓာကိုယ်မှာစောင့်ကြနေကြကုန်သောနတ်မိမိတို့အိမ်မှာစောင့်ကြနေကြကုန်သောနတ်မိမိတို့သာသနာမိမိတို့ကဘာမှာစောင့်ကြနေကြကုန်သောနတ်မြတ်နာကောင်းတာပေါင်းတို့ကလည်းပဲလက်ခံတို့ကောင်းစွာမသွေစောင့်ရှောက်တော်မူနိုင်ကြပါစေတည်းသဗ္ဗဗုဒ္ဓနုဘာဝေနကင်္ဂဝါလူသဲစုမကပွင့်တော်မူကြတဲ့သုတ္တတာပါဘုရားရှင်ကိုယ်တော်မြတ်တို့ရဲ့တကုတေဇောအာနုဘောတော်တို့ကြောင့်၎င်းသဗ္ဗဓမ္မတုဝဝေနမေလီရန်ပူလီရန်နိဗ္ဗာန်ပရိယတိဟုဆိုသောစေတံတော်တရားတော်မြတ်တို့ရဲ့တကုတေဇောအာနုဘောတော်တို့ကြောင့်၎င်းသဗ္ဗသံဃာနုဘာဝေနဝကတံ၄ယောက်ဗလတံ၄ယောက်ဆိုသောရှေယောတော်ရိယသံဃာရှင်မြတ်တို့နှင့်တကွာတေလာကိုသမာဓိကိုပညာကိုတို့နဲ့ပြည့်စုံတော်မူကြတဲ့သမုဒိတံဃာရှင်ကောင်းရှင်မြတ်ပေါင်းတို့ရဲ့တကုတေဇောအာနုဘောတော်တို့ကြောင့်၎င်းတရားနေရောညပါပဲခါမဆိုင်ခြင်းရှိတိုင်းဒုက္ခိကိုစိတ်နှပြချမ်းမှာချမ်းသာခြင်းရှိကြကုန်သည်ဘဝတုကောင်းစွာမသွေဖြစ်တော်မူကြပါစေတည်း